ဒီစင်မာနနက်ခင်ရဲ့အေးအေးတက်ကတိဘောမျိုးတစ်ခုလုံးကိုလွှမ်းခြုံထားလိုက်တယ်။ညူနေများဖြင့်ပိမ့်ပိတ်အောင်မှောင်နေတဲ့အပြင်အေးအေးတက်ကအယူကွဲမတက်ပေ။ရောက်ပြီကိုခမောင်တို့ရေ။ခမည်းကသာရောက်ပြီပြောတာ။ကျုပ်ဖြစ်အိမ်တော်မမြင်အောင်။အိမ်ကဘာမလဲဗျ။လာလာကျွန်တော်လက်ခဲ့။နည်းနည်းလျှောက်လိုက်တာနဲ့ခြံဝင်းတကားကိုမြင်လိုက်ရတယ်။ခြုံတွေပိတ်ပေါင်းများဖြင့်ဖုံးအုပ်နေပြီးစီမထဲတာကြာပြီဖြစ်တဲ့ခြံတကားရဲ့အတန်ကတိတ်ဆိတ်နေတဲ့ပုံဝင်ခြင်းကိုဖုံးလန်းသွားလေတယ်။တကားများပိတ်ထားပြီးအထီးကျန်ဆန့်နေတဲ့တိုက်အူကြီးကိုမြူးနှင်းများကြမှလှမ်းမြင်နေရလိမ့်ပြီ။ခြံဝန်းတကားမှာအတန်အတင့်လမ်းလျှောက်ရသဖြင့်ပုံဝင်ခြင်းကိုတဲခွဲစွာမမြင်ရတော့လေ။ကြီးမားကျယ်ပြန့်သောခြံကြီးဖြစ်နိုင်ကြောင်းကိုခမောင်တို့ခတ်မှန်းမိလိုက်တယ်။ကိုအောင်သူမြို့ရင်ဘက်မှာမငားပဲမြို့ပြင်မှာဘာလို့ငားရတာလဲဗျာ။ကိုခမောင်တို့ကမနေရဲလို့လားဒီမှာကြတော့စာကောင်းကောင်းရေးလို့ရတာပေါ့ဗျာအေးစေးစေးအနားယူပြီးရေးပေါ့ကျွန်တော်မနေရဲတာမဟုတ်ပါဘူးစာရေးတော့ရေးအဆင်မပြေမှာစိုးလို့ပါအဲ့ဒီတော့မပူနဲ့ကိုခမောင်တို့ကျွန်တော်တပည့်ဇော်တက်ကိုခမားစီလွတ်ပေးထားမယ်ဒီကောင်ကအရက်တော့အသေးချေတောက်ပင်မဲ့ဟင်းချက်ကောင်းတယ်လို့အားလည်းကူရတယ်ဗျအပေါ်ရှိတော့ပိုကောင်းတာပေါ့ဗျာကျွန်တော်ကဧည့်သည်မျက်နှာစိမ်ဖြစ်နေတော့မြို့ကန်ရှိနေတော့အဆဆရရအဆင်ပြေတာပေါ့ဗျာကဲဒီမဲ့ကိုခမောင်တို့လူမနေတာတော့ကြာပြီဗျတန့်ရှည်လို့ကိုလူလွတ်ပေးလိုက်မယ်မြို့တွေကအိမ်တွေကအနည်းဆုံး6လလောက်ငှားမှရတာခမားကတဲခုကမှလည်းမနေချင်ဘူးဆိုတော့ဒီအိမ်ပဲဈေးပေါ်မောင်းနဲ့ငှားလိုက်ရတာပဲဗျာအဆင်ပြေရင်ပြောပေါ့ကျွန်တော်လည်းထက်ချတာပေးပါမယ်ဒါဗျထက်ဝင်အောင်အိမ်တကမကြီးကိုဖွင့်လိုက်ကြတဲ့ကအတွင်းမှဖုံနှက်များညှီဆုဆုအနှံ့များကြောင့်ကိုခမောင်တို့ခြေလမ်းရက်တန့်သွားတယ်ဝင်ပါဗျကိုခမောင်တို့လေကောင်းလေတန်းရအောင်ကျွန်တော်ပတင်းပေါက်တွေလိုက်ခွင့်လိုက်အောင်မယ်လောက်ပါဗျာကျွန်တော်အသက်ရှူချက်လာလို့ပစ္စည်းတွေအကုန်ရှိတယ်ကိုခမောင်တို့မှုရနဲ့အဲ့ရကင်းတွေပကံခွက်ရောက်တွေကကျွန်တော်အိမ်ကနေလာပို့ခိုင်းတာတယ်ခဏနေရင်လာကြလိမ့်မယ်ကျွန်တော်တပည့်တွေလာရင်တန့်ရှည်ပါလုပ်ပြီးကြလိမ့်မယ်ကိုအောင်တို့ခြံထဲဝင်လာနေတဲ့ကဘယ်ကားလဲဗျဧည့်သည်တွေလားမဟုတ်ဘူးဗျကျွန်တော်လူတွေတန့်ရှည်လို့ဖို့နဲ့မှုရခေါင်းတွေဥခွက်ပကံတွေတဲလာပေးကြတာဂျေဆုပဲကိုအောင်သူအားနာလိုက်တာဗျာဒါနဲ့ဒီအိမ်ကလူမနေတာကြာပြီနဲ့တူတယ်ဗျအားနာစရာမလိုပါဘူးဗျာမိတ်ဆွေရင်းနေပဲဟုတ်တယ်ကိုမောင်လူအရင်ကဒီအိမ်ကြီးမှာဆော်ဝါးမျိုးဆက်တွေနေသွားကြဘူးလေဆွေတော်မျိုးတော်တွေဝင်လိုက်ထွက်လိုက်နေအရင်စီကားတာဗျနောက်တော့ဆွေစဉ်မျိုးဆက်တွေတဖြည်းဖြည်းကွယ်လွန်တဲ့သူကကွယ်လွန်ပျောက်တဲ့သူကပျောက်နေအခုတောင်သူတို့မျိုးဆက်ရဲ့နောက်ဆုံးလက်ကျန်ဖြစ်တဲ့ဒေါ်စောလှနယ်ဆိုတဲ့အမျိုးသမီးကြီးပဲကျန်တော့တယ်လေဟုတ်လားဘလို့တွေပျောက်သွားကြတာလဲဗျကျွန်တော်စိတ်ဝင်စားလို့အဲ့ဒါတော့ကျွန်တော်လည်းမပြောတတ်ဘူးဗျသူတို့တွေကပြင်ပကလူတွေနဲ့တိတ်ပြီးအဆက်ဆက်ရိုးရိုးရှင်းရှင်းမရှိကြဘူးဗျဒါဆိုကိုအောင်သူကပျောက်ကုန်တယ်လို့ဘလို့ပြောနိုင်တာလဲလုံဆောင်ပါအောင်ဒီလိုဗျကိုခမောင်တို့ရသူတို့အိမ်ကစပိုမှုလည်းဖြစ်အဝေတော်လည်းဖြစ်တဲ့ဦးဆိုင်ထွန်းလာကကျွန်တော်နဲ့အတော်ရင်းနေတာသူလိုအပ်တဲ့ပစ္စည်းတွေဆိုရင်ကျွန်တော်ဆိုင်ကပဲဝယ်တယ်သူလာရင်ကျွန်တော်နဲ့ကအရက်တူတောက်ဖြစ်တယ်ဗျသူပြောပြမှအဲ့ဒီအိမ်အတွင်းကြီးအချို့ကိုသိရတာလေဒါဆိုအဲ့ဒီမိသားစုမှာအရှုပ်တော်ပုံတစ်ခုတော့ရှိလိမ့်မယ်ဗျအဲ့ဒါတော့ကျွန်တော်လည်းမပြောတတ်ဘူးဗျအဲ့ဒီဦးဆိုင်ထွန်းလာဆိုတယ်လို့ရောအခုရှိသေးလားလွန်ခဲ့တဲ့6နှစ်ကျော်လောက်ကတည်းကကျွန်တော်နဲ့မတွေ့ဖြစ်တော့တာအခုဒီပဲဆိုပါတော့အလုတ်ထွက်ပြီးနေရက်ပဲပြန်သွားသလားဆုံးမဲ့သွားပြီလားမသိတော့ဘူးအခုဒီအိမ်မှာရှင်ဒေါ်စောလာနေကောတီပေါ်မှာပဲလားဟုတ်တယ်ကိုကောင်တို့နောက်နေ့ကျရင်သူနေတဲ့အိမ်ကိုလိုက်ပြပေးမယ်စိတ်ဝင်စားလို့လားနည်းနည်းတော့စိတ်ဝင်စားတယ်ဗျစာရေးဖို့ကုန်ချမ်းလေးများရမလားလို့ပါဒါတော့မဖြစ်နိုင်ဘူးဗျဘာဖြစ်လို့လဲကိုကောင်တို့အဲ့ဒီဘွားကြီးကပြောရဆိုတာလက်ပေါက်ကတည်းကသူတို့အကြောင်းဆက်စုတာမကြိုက်ဘူးအခုဒီအိမ်ကိုငှားဖို့တော့မနေတောင်းမှရတာဩပြောလဆန်းနဲ့ပြောအောင်မယ်လာလာကျွန်တော်နဲ့ခဏလိုက်ခဲ့သွားကြတော့ဗောဗျာအမှတွေ့လားတော့ကလောက်နှလုံးခတ်ထားတဲ့မြေအောက်ခံဝင်တဲ့တကားလုံးဝတောင်းဖွင့်ပါနဲ့တဲ့နောက်ပြီးအပေါ်တကတော့ခတ်ထားတဲ့အိတ်ခံတစ်ခုတွေ့လိမ့်မယ်အဲ့ဒီအခန်းကိုလည်းမဝင်ပါနဲ့တဲ့ကိုခမောင်တို့သုံးခွင့်ရှိတာကအောက်ထက်ကအိတ်ခံနှစ်ခုရဲ့ထမင်းစားကန်းရဲ့ဖျားကန်းဧကန်း
အိမ်သားရေချိုးကန်ဘီးဘိုးဆောင်ဒါပါပဲကျန်တာကိုဘာမှမသိပါနဲ့ကိုခမောင်တို့ဟာဗျာအိမ်ငားတယ်လဲဆိုသေးဘာမှမထိရမကန်ရနဲ့စီကန်းချက်တွေကများလိုက်တာဗျာဒါဆိုဘာလို့ငားသေးလဲသူ့အိမ်ကိုလည်းလာကြည့်အောင်လို့ဒီလောက်ညက်ပတ်နန်းစော်ပြီးဖုံထထောင်းထောင်းထနေတာခမားမို့လို့ငားတာကျွန်တော်တော့မငားပဲပြန်အပ်ချင်နေပြီပတ်စံဆုံးပြီလဲဆုံးမစီတော့ကိုခမောင်တို့ရဲ့မနှက်ဖန်ကြရင်မြို့တွေကိုထွက်လိလာကြည့်ဗမာမှငှားလို့မရလို့တောင်းတော့မှန်နဲ့ငှားရတာဒါတော့ तू နဲ့ကျွန်တော်မိန်မတွေကမကင်းရမကင်းကြောင်းမို့ငှားတာဗျအခုဒီအိမ်ငှားပေးတာကျွန်တော်မိန်မဗျခမားလည်းအလုတ်အားလုံးအနားယူရင်ဆာလာရေးကျင်တယ်ဆိုလို့ဂမန်ကန်စီစဉ်ရတာဗျခုမှတော့ဘယ်တက်နိုင်မှာမလဲကိုအောင်သူရဲ့နေရတော့မှာပေါ့ခဏနေရင်တန့်ရှင်းရည်ပြီးတော့မှာပါတန့်ရှင်းတော့ပါလိမ့်မယ်အိမ်ထဲမှာသူ့နေရာနဲ့သူတန့်ရှင်းရေးလုပ်နေကြတဲ့ကိုအောင်သူရဲ့အလုပ်သမားများကိုကြည့်ပြီးကိုခမောင်သူအားနာစွာဖြင့်ပြောလက်စာစကားကိုရက်လိုက်လေ။ဟောလာပါပြီဗျာ။အဲ့ဒါခမရအတွက်အလွန်အသုံးဝင်မဲ့ဇော်တတ်ပဲကိုခမောင်သူ။ခြံဝင်းထဲသို့ဆိုင်ငယ်ဖြစ်ဝင်လာတဲ့ဂျာကင်အနက်ရောင်ဝတ်ထားတဲ့အသက်30အရွယ်လူလက်ပိုင်တယောက်ကိုလက်ညှိုးထိုးရင်းကိုအောင်သူကပြောလိုက်တယ်။လာဆိုတာမင်းကိုမိတ်ဆက်ပေးစရာရှိတယ်။နောက်ကြလာကြလားကွာ။ဟုတ်ကဲ့အားစီ။နောက်ကြဆိုစားစရာတွေနဲ့ဒါဝင်ဝင်ရသေးတယ်လေ။ကိုဇော်တက်ကလက်မကိုထောင်းပြီးပါဇက်နာတိတ်ပြလိုက်တယ်။မင်းလည်းအဲ့ဒါမပိုင်စားမွေအိမ်ပျော်တော့ဘူးလားကွာ။ချမ်းတယ်လေအားစီရဲ့။ဧည့်သည်လည်းဒါလေးချမလားဆိုပြီးဝဲလာတာ။မင်းနဲ့တော့အဖို့ရမှာပါ။ तू ကလည်းဒါဆိုတိတ်ကြိုက်တာ။မဟုတ်လားကိုခမောင်တို့။အဖော်ရတာပေါ့ကိုအောင်သူရေအမီးကောင်းကောင်းလေးနဲ့တီဘောကအေးတံကိုဒါနဲ့နွေးအောင်လုပ်ရမှာပါကျွန်တော်မှလည်းလေးပလင်းလောက်ပါလာတယ်ဗျခမရတို့နှစ်ယောက်ကတော့ဟုတ်နေရောဇောသက်သူကကိုခမောင်သူရန်ကုန်ကအနားယူရင်စလာရေးတာဟာဒါဆိုဆရာကစားရေးဆရာပေါ့အမေတော့မကြည့်သေးပါဘူးကိုဇောသက်ဝါသနာအရစားရေးတာပါကျွန်တော်လဲစာဖတ်တာဝါနာပါတယ်ဗျကျွန်တော်ကိုအာစိခေါ်တယ်လို့ဇော်သက်ပဲခေါ်ပါဗျာကိုဇော်သက်ခမည်းကဒီဘောမှာနေပြီးစကားမွေးပါလားဘာလို့မျိုးလဲကျွန်တော်ကဗမာပါပဲပတ်တနော်ဇာတိပါအာစိစီမှာအလုတ်လာလုံးနေတာ10နှစ်ကျော်ပါပြီဩကိုအောင်သူကပန်းတနော်သားချင်းပြန်ဆောက်ရှောက်တာပေါ့ကောင်းပါတယ်ဗျာဆောက်ရှောက်ဆိုဇော်တက်ကကျွန်တော်နဲ့ဆွေမကင်းမျိုးမကင်းလေကိုခမောင်တို့ဟာကောင်းတာပေါ့ဗျာဆရာနဲ့အာစီဟိုမှာတန့်ရှည်ပြီးကြပြီနဲ့တူတယ်ဆရာတို့စားဖို့ကျွန်တော်ချက်ပြုတ်လိုက်အောင်မယ်အေးဟုတ်တယ်တန့်ရှည်လောက်တာပြီးသွားပြီကွာချက်စရာရှိတာသွားချက်တော့ဦးရီခွက်တွေရောက်နေပြီလာကိုခမောင်တို့အိမ်ထဲဝင်အောင်ခမရအတွက်အေးရလက်ပြပေးမယ်အိမ်ထဲသို့နှစ်ယောက်သာဝင်လိုက်တာနဲ့ရောက်ခါစားလို့မဟုတ်တော့ပဲတအိမ်လုံးတက်တက်ရရဖြစ်တန့်ရှင်နေတာကိုတွေ့လိုက်ရသဖြင့်ကိုခမောင်တို့စိတ်ထဲကျဉ်တ်သွားမိတယ်။ဘီတို့မှန်တင်ကုန်များကရှစ်လက်ရဖြစ်ပြီးကျွန်းသားစစ်စစ်ဖြင့်ပြုတ်လုထားသဖြင့်တောက်ပြောင်နေတယ်။ကထောင်းရုပ်ဖြင့်အလှဆင်ထားတဲ့ကရင်ကယခုတိုင်တစ်လွင်တောက်ပနေစေ။အယောင်ဖိတ်ဖိတ်တောက်နေတဲ့ကျွန်းလေကားကြီးနဲ့အခိုင်မာလှုပ်ထားတဲ့ကျွန်းသားပရင်ပေါက်များကိုကြည့်ကတစ်ချိန်ကယခုအိမ်ကြီးထဲမှာချမ်းသာကြွယ်ဝသောစော်ဘွားမျိုးဆက်များနေထိုင်သွားကြောင်းကိုသိတာလှပေတယ်။တချို့အသုံးဆောင်ပစ္စည်းများရဲ့လက်ရများကရှေးဆန်လာပြီးထီးဟန်နန်းဟန်မူဝံပြက်ပဲဗဟုရုပ်လုံးများကကြွတ်တက်နေစေပင်။ကဲကိုခမောင်တို့ရေခမရလည်းပြင်ပန်းလာပြီ။စားတော့ပြီးအနားယူလိုက်ပါအောင်။ခမရလိုအပ်တဲ့နေရာသွားဖို့ဆိုင်ငယ်တစည်းလာဖို့ပြင်မယ်။ကျွန်တော်လိုအပ်ရင်ဇော်တက်နဲ့ခေါ်ခိုင်းလိုက်ပါ။ကျွန်တော်နေ့တိုင်းလာရင်ခမရစာရေးတာအနောက်ရှေ့ပြင်မှာဆိုလို့ကျွန်တော်ပြန်လိုက်အောင်မယ်။ဟုတ်ကဲ့ကိုအောင်သူ။ကျွန်တော်အခုလိုဂယုတဆိုင်စီစဉ်ပေးတဲ့အတွက်ကျေးဇူးပါဗျာ။ရပါတယ်ကိုခမောင်တို့ရေ။ကျေးဇူးတင်စရာမလိုပါဘူး။မနှက်ပြမနဲ့ကျွန်တော်လာခေါ်မယ်။မြို့တယ်လိုက်ဖို့ပြီးရင်ဒေသအစားအစာလေးတွေမြည်ကြည့်ပေါ့ဗျာနော်။ဟုတ်ကဲ့ပါဗျာ။ဇောတိုက်။ဟေးဇောတက်။ရအားစီကျွန်တော်မီးဝတွေရောက်နေလို့မင်းအတွက်အဲ့ရကကိုခမောင်ထူးနဲ့ဘေးချင်းကက်ရအခန်းမှာနော်မင်းဆရာကိုအသေးချာပြုစုလိုက်အောင်ဟုတ်ကဲ့အာစီရေမပြုစုမှာတော့မပူနဲ့စိတ်ချ
ခီးပန်းလာတာကြောင့်နေ့ကင်ထမင်းစားပြီးကလေးကကိုခမောင်တို့တယောက်အိပ်ပျော်သွားလိုက်ဒီမှာညနေစောင်းပတင်းပေါက်မှာတိုးဝင်လာတဲ့စောင်းလေးအေးကြောင့်နိုးလာလေပတင်းပေါက်မှာအပြင်ဘက်ကိုလှမ်းကြည့်ရင်အေးစိတ်လာတော့ကြောင့်ပတင်းပေါက်ကိုပြန်ပိတ်ကစားတော့ခံရှိရတော့ခြေဦးလှည့်လိုက်လေတယ်ဟောဆရာနိုးပြီလားဟောကိုစောသက်တကုတ်ကုတ်နဲ့ဘာတွေလုပ်နေရလဲဗျတီဘောရဲ့စောင်းလေးအေးမှာအနှွေးတက်လေးပေးဖို့လုပ်နေတာဆရာကြီးအမီကောင်းကောင်းလေးနဲ့နှွှဲလို့ရအောင်လေလောက်ဗျာကျွန်တော်လည်းချကျင်နေပြီနည်းနည်းတော့ကစ်လိုက်မှနေသာထိုင်သာရှိသွားမှာဗျဟုတ်တယ်ဆရာကြီးကျွန်တော်ပြင်လိုက်တော့မယ်လောက်ဗျာစကားပြောရင်အတူတူတောက်ကြရအောင်စောင်းလေအေးအေးလေးဖြင့်တောက်လိုက်ကြသည်မှာဒပလင်းပင်ကုန်းကနီးလေပြီညအောင်မောင်တို့ကအပြင်ဘက်မှာကြီးစိုးလျက်တခါတည်းရန်ထပြန်သွားတဲ့ညင်ငတ်တို့ရဲ့အတန်ကတိတ်ဆိတ်နေတဲ့ညဉ့်ညံကိုထိုးဖောက်ကထပ်ပေါ်လာလေ။ကိုဇော်သားကြီးကျွန်တော်တော့နည်းနည်းထွေးသွားပြီဗျ။ခမားဆက်တော့ချင်းတောက်လိုက်တော့ကျွန်တော်နားတော့မယ်။ဟာဆရာတခုစားအောင်လေညစာဘာမှမစားရသေးဘူးလေ။တော်ပြီဗျာခမားလှုပ်ပြီးတဲ့အမီးနဲ့တင်ဗိုက်ပြည့်နေပြီ။ကျွန်တော်အဲ့ရပေါ်သွားလိုက်လိုက်အောင်မယ်။စားပြီးတော့ပြီတိုင်းတော့မလို့လားဆရာ။နေ့လေကလည်းအိတ်ထားတယ်လေ။မရတော့ဘူးဗျမျက်လုံးဖွင့်လို့မရတော့ဘူးဗရန်ဒီအရှင်ကတက်အမီးကလည်းဘိုက်ကားနေတော့လှဲမှဖြစ်တော့မယ်အဲ့ဒါတော့မအိပ်သေးပါဘူးလဲနေပြီးဈေးရမင်းစီးတဲ့ယူလိုက်အောင်မယ်ဗျာခမရအိပ်ခံနေရင်တကားတွေတေချာစစ်ပြီးပိတ်ခဲ့ပါအောင်စိတ်ချစရာစိတ်ချလိုရရင်ကျွန်တော်ကိုခေါ်လိုက်ဆရာဘေးကမှာကျွန်တော်အိပ်မှာโอเคကုဇော်သက်ဘိုင်းကိုနိုင်ဗျာကိုနိုင်ပါဆရာခန်းအပြင်ဘက်မှာကြားလိုက်ရတဲ့အတန်းကြောင့်ကိုခမောင်သူရုတ်တရက်လန့်လို့လာတယ်။လက်ပတ်နိုင်မှအမှုပြုအကြောင်းလင်းနေတဲ့လက်တံများကည12နာရီကိုညွန်ပြနေလေတယ်။အပြင်ဘက်ကကိုစောသက်လာဗျ။မအိပ်သေးဘူးလား။12နာရီတောင်ထိုးနေပြီ။ကိုခမောင်တို့မေးလိုက်တော့လေအပြင်ဘက်ကပြန်မပြေသဖြင့်ခေါင်းရင်းမှလက်နှိုက်တက်မိကိုယူကအခန်းအပြင်ထွက်လာလိုက်တယ်။နေရာအနှံ့ကိုလက်နှိုက်တပင်းဖြင့်ထိုးချတော့လေမိသည့်အရဲ့ရောင်များပဲမတွေ့ခြေတန်းနဲ့တကားဖွင့်လိုက်တဲ့အတန်ကိုကြားလိုက်ရတော့လေဘာအရဲ့ရောင်မှပဲမတွေ့တဲ့အပြင်တကားများကပိတ်လျက်အနေထားဖြင့်ရှိနေလေတယ်ကိုဇော်သက်အခန်းမှာဟောက်တန်တဲ့တဲ့ပင်ကြားနေရသဖြင့်ကိုဇော်သက်လည်းမဖြစ်နိုင်အောက်ဖက်နေရာအနှံ့အားစိတ်တန်းကြစစ်ဆေးပြီးတာနဲ့အခန်းထဲသို့ပြန်ဝင်ရန်ပြင်လိုက်စဉ်ကိုကမောင်တို့ရဲ့မျက်စိရှိမှပဲအခန်းတကာစောက်ပိတ်သွားတဲ့ပြည့်တကူလုံးတုံတက်သွားမတက်ဖြစ်သွားလိမ့်တယ်ကိုဇော်သက်အခန်းမှာအခန်းတကာဖွင့်တန်နေသူကိုဇော်သက်အခန်းအပြင်သို့ထွက်လာတာကိုတွေ့လိုက်ရတယ်ဆရာဘာတန်လဲဗျဘာဖြစ်တာလဲကျွန်တော်လည်းမသိဘူးဗျကိုဇော်သက်ကျွန်တော်အဲ့ဒီတော့အပြင်ကခြေတန်နဲ့တကားဖွင့်တန်ကြာလို့ကိုဇော်သက်ထင်တာနဲ့လှမ်းမိကြည့်တာပြန်ထူးတာမကြာလို့ထွက်လာတာဗျဘာမှမတွေ့လို့အခန်းထဲဝင်မှလောက်တော့သူ့အလိုလိုခန္ဓာကပိတ်သွားတာကိုစောသက်ထူတော့ထူးဆန်းနေပြီဆရာလေလည်းမတိုက်ပဲနဲ့ဟုတ်တယ်ဗျာပြန်ကြအောင်တကူတော့မဟုတ်ရင်ပြီးတာပဲဗျာဟုတ်တယ်ဆရာပြန်ကြတာပေါ့ဆရာကြောက်တယ်လားကြောက်တော့မကြောက်တတ်ပါဘူးကိုစောသက်ကကြောက်တယ်လို့လားကျွန်တော်ကလုံးဝမကြောက်တတ်တာဆရာကြီးဆရာကြောက်ရင်အဖော်လုပ်ပြီးမလို့ပါရတယ်ကိုစောသက်မနေ့ကျရင်ကိုအောင်သူလက်ခေါ်မှာဆိုတော့ဆက်အိတ်လိုက်ကြတာပေါ့ဆောင်းကိုတယောက်ယောက်ဆွဲချလိုက်တယ်လို့ခံစားလိုက်ရတာကြောင့်ကိုခမောင်သူအဲ့နေရာမှာခေါင်းထောင်ထားကြည့်လိုက်တယ်ကိုပေါ်မှာခြုံထားတဲ့ဆောင်းကချေရင်မှနေတရွရွအောက်သူရှော့ချနေတယ်တမီကိုအလှင်မြန်ယူကဖွင့်တော်လဲမိကပွင့်မလာပဲတမီကိုအသေးချာခောက်ပြီးခလုတ်ကိုနှိပ်တော့လေထူးမှန်းချာနာအဲ့ရမှာစံတော်ဝါထကဆောင်းကိုဆွဲယူလိုက်တယ်ဆောင်းကိုဆွဲယူပေမဲ့တခုခုနဲ့ညှိနေတဲ့ကဲ့သို့ဆွဲသမျှမပါပဲတင်းခံနေလေတယ်စိတ်တူတူဖြင့်ဆောင်းကိုအားနဲ့ဆောက်ဆွဲလိုက်ရအလိုက်တင်ပါလာပြီးအရှိန်ဖြစ်နောက်ပြန်လဲကြလေတော့တယ်
ိုခမောင်သူလဲကျသွားတာနဲ့တပြိုင်နက်အခန်းတကားကိုလူတယောက်ဆွဲဖွင့်ပြီးပြန်ပိတ်သွားတဲ့ကဲ့သို့ဖြစ်သွားတယ်ကိုအမောင်ထဲမှာလှမ်းမြင်လိုက်ရလေတယ်လေကအတိုင်းပြည့်တက်သွားတဲ့အတန်ကိုကြားလိုက်ရတဲ့ဖြစ်ဂရင်ပေါ်မှာတမ်းမီကိုအမြန်ယူကဖွင့်လိုက်တယ်အာကောင်လာတဲ့လေးတော့တို့တမ်းမီအလင်းရောင်ကအမောင်သူကိုထိုးပေါက်သွားတာကိုမြင်လိုက်တာနဲ့ကိုခမောင်သူတယောက်အံ့အားတင်းသွားမိလေတယ်ဟမ်ခုနကတမ်းမီဖွင့်တော့မပွင့်ဘူးကူကြမှာဘာလို့ပွင့်သွားရလဲထူတော့ထူစားနေပြီတကားချက်ကလည်းအိတ်ခံကြီးအသေးချာချထားတာပဲဘလို့ဖြစ်လို့ပွင့်သွားရတာလဲအိမ်ထဲမှာတယောက်ယောက်များရှိနေလားအပြင်တော့မထွက်တော့ပဲတကားချက်ကိုအသေးချာချကလက်မနိုင်ကိုကြည့်လိုက်တယ်မနက်၄နာရီထိုးတော့မယ်မအိပ်ပဲမိုးလင်းအထိထိုင်ရန်ဆုံးဖြတ်လိုက်ရုံမှာတပါတခြားမရှိတော့ဘူးအရာရာတိုင်းကပဂရီအသွင်တိတ်ဆိတ်သွားကြလိမ့်ပြီကိုဇော်တက်ရဲ့ဟောက်တံကိုပင်အတိုင်းသာကြားနေရလေတယ်ညကလေးကကောင်းကောင်းအိပ်မရသဖြင့်မျက်လုံးများကကျိမ့်ဆက်နေလိမ့်ပြီပတင်းပေါက်ကိုဖွင့်ပြီးအပြင်ဘက်ကိုလှမ်းမြော်ကြည့်မိတယ်အလင်းရောင်တက်တဲ့စောင်းမနက်ခင်းရဲ့မြူးနှင်းများကြားမှာကြီးငတ်တာရကာတို့ရဲ့အစာရှာထွက်ရန်အတွက်မြူတူအဟေတန်တို့ဖြစ်ကြည်နူးစရာပါပဲအေးမြတဲ့စောင်းလေးကိုအားရပါရရှူရှိုက်လိုက်ပြီးရင်ထဲမှာလေးဘူးများကိုအပြင်သို့ဖြင်းညင်းစွာမှုတ်ထုတ်လိုက်ရာအခိုးငွေများဖြင့်ထွက်လာပြီးလေထဲမှာပင်တခဏချင်းပျောက်ွယ်သွားကြလေတော့တယ်မျက်နှာသိရန်နောက်ဖေးသို့ထွက်လာရင်ကိုဇော်သက်အခန်းကဖွင့်လိုက်တာကိုတွေ့လိုက်တော့ကြောက်ကိုဇော်သက်ကိုလှမ်းပြောလိုက်တယ်နိုးပြီလားကိုဇော်သက်နိုးပြီစရာကြီးမနေ့ကကောင်းကောင်းအိပ်ရရလားလေကလာဗျာတညလုံးအိမ်မရလို့ငုတ်တော့ဝိုးထိုင်နေတာဘာရိဆက်ဖြစ်လဲဆရာကျွန်တော်အရင်အိပ်ပျော်သွားတယ်အပြင်မှာမနက်စာစားရင်ပြောပြမယ်ဗျာကိုအောင်သူလာခေါ်တဲ့ဖြစ်မနက်စာကိုအပြင်မှာစားရင်မနေ့ညကအဖြစ်ပြန်မှန်သမျှကိုတလုံးမကြံပြန်ပြောပြလိုက်လေဟာဟုတ်ကမောင်သူကျန်းလာကြီးလားဗျကျွန်တော်အထင်ဒါကအစပဲရှိုံမထင်နဲ့ကိုခမောင်တို့မနေရရင်လောလောဆယ်ကျွန်တော်အိမ်မှာလိုက်နေမလားရတယ်ကိုအောင်သူဘာလဲဘာကြောင့်အခုလို့ဖြစ်နေရတာလဲဆိုတာသိကျင်နေတယ်အဆင်ပြေပြောပါမယ်ဖြစ်ပါမလားအဆင်ပြေမရှက်နဲ့နော်ဒါမျိုးကရှက်စရာမလိုဘူးအခက်မသိရင်အသက်ပါထွက်သွားမှာခုချိန်ကြီးတော့ဆိုဖာဆိုးခုတ်ပါဗျာလိုအပ်လို့လာအိပ်ပြီးဖို့လို့ပြောပါကိုခမောင်တို့အမနာနဲ့ဟုတ်ကဲ့ကိုအောင်သူမနက်စာစားတော့ကြပြီအိမ်ပြန်ရောက်တာနဲ့ခြံထဲကိုပတ်လှည့်ပြီးလေ့လာကြည့်မိတယ်မရှင်းမလင်းဒီမှာကြာခဲ့ပြီဖြစ်သဖြင့်မမန်းပင်လိမ္မော်ပင်တို့ကအရင်တပွဲဖြစ်နေလေပြီရှည်လျားသောခြုံနယ်ပိတ်ပေါင်းတို့ကတချံလုံးလိုလိုပြည့်နှက်ဖုံးအုပ်လျက်ရှိနေတယ်ဆရာလက်ဖက်ကြံတောက်ပါအောင်ကောင်းတယ်ဗျာလက်ဖက်ချောက်လေးကမှုနေတာပဲဆရာစာမရေးဘူးလားရေးတော့ရေးခြင်းနဲ့ဗျာအိမ်ထဲကိုလေးလာခြင်းတော့ဒါဆိုလာဗျာကျွန်တော်နှစ်ယောက်လေးလာကြည့်ရအောင်ကောင်းတာပဲကိုစောသက်ကိုခမောင်သူနဲ့ကိုစောသက်တို့နှစ်ယောက်သာသတိအနေထားဖြင့်အိမ်ပေါ်ထက်သို့လေကားတဲ့အတိုင်းတလန်ချင်းတက်သွားကြတယ်မနေ့ကမှတန့်ရှင်းရေလှုပ်ထားတဲ့ဖြင့်အပေါ်ထက်တစ်ထက်လုံးဖုံတစ်စမ်းမှမရှိအောင်တန့်ရှင်းနေတယ်ဆရာဗျာကိုစောသက်အပေါ်ထက်လည်းရှင်းနေတာပဲဗျအခန်းนี่လေအကုန်ကုန်ပြီစာကြည့်ကံပေကတော့ခတ်ထားတဲ့အခန်းရဲ့အောက်ထက်ကမြေအောက်ခန်းရဲ့ပဲကျန်တော့တယ်တော့ဖြတ်ပြီးဝင်ကြည့်ကြမလားဟာဒါတော့မလုံးနဲ့ဗျအိမ်ရှင်ကအဲ့ဒီနေရာတွေကိုမသွားရဘူးပြောထားတယ်အဲ့ဒါဆိုလေဒီနေ့ညစောက်ကြည့်ကြတာပေါ့ဆရာအကောင်းဆုံးပဲကိုစောတတ်ရေးဘာဆက်ဖြစ်မလဲဆိုတာစောက်ကြည့်ကြတာပေါ့ဗျဒါဆိုကျွန်တော်နေ့လေစာတော့ချက်လိုက်အောင်မယ်ကောင်းတယ်ဗျာခမရလေမနက်စာညစာကိုခွဲချက်နေရတော့ပင်မပါတယ်တခါတည်းပေါင်းချက်လိုက်ဗျာဆရာစားနိုင်လို့လားပူပူနွေနွေစားရအောင်လို့ပါရပါတယ်ဗျာညနေချာမှာနှွေးစားကြတော့ပေါ့ဆရာအဆင်ပြေရင်ပြရပါဆရာဒါဆိုကျွန်တော်သွားချက်လိုက်အောင်မယ်ကျွန်တော်လည်းရင်းချမ်းလေးတောက်ပြီးစာရေးဖို့လုပ်လိုက်အောင်မယ်ဗျာကိုခမောင်သူရေးလက်စာစမှုကိုပြန်စစ်ပြတာနဲ့ကြောတစ်ချက်ဆန့်လိုက်တည်တယ်
ညနေဆောင်ကလေးကအလင်းရောင်ပျောက်ကွယ်လူနီးပါမြူနှင်းများကအောက်ဆိုင်လာဒီမှာလက်တကန်အကွာကိုပဲမမြင်ရသေးအထိပဲဆရာကြီးဆွဲကြတော့မလားဆွဲကြမယ်ဗျာတနေ့လုံးစာရေးနေရတာညောင်းနေပြီဗျဒါဆိုပြင်လိုက်တော့မယ်ဗျာအမီးကဘာလဲဗျဂျူးမြစ်တုံးနဲ့အမဲချဖို့ဆရာကြီးဟာရှယ်ပဲဗျာရာသီဥရုအေးအေးနဲ့စကားပြောလိုက်တောက်လိုက်ဖြင့်အတော်အဆင်ပြေလာပါတယ်ဟေးကုသတ်ရားစရာမိဘူချောင်ကစပွဲပေါ်ကပကန်းကိုကြည့်စမ်းဇက်လန်တော့စပြီဗျအိမ်ရှိဧကံမှာထိုင်တော့ကြရင်ကိုခမောင်တို့ကမိဘူချောင်ဘက်သူမျက်နှာမူထားရမှာတွေ့လိုက်ရတဲ့အခြေအနေကိုကုသတ်အားအတန်တူတူပြေလှမ်းပြောလိုက်တယ်ကိုခမောင်တို့ပြောတဲ့မိဘူချောင်တို့ကိုယ်တပတ်လှည့်ရင်ကြည့်လိုက်ရဟာဆရာအဲ့ဒါအမဲချဖို့ပကံပြထမင်းနဲ့စားဖို့ကျွန်တော်ဖယ်ထားတာဘလို့ဖြစ်လို့ရွေးနေရတာလဲကျွန်တော်သွားကြည့်လိုက်အောင်မယ်ခဏစောင့်ကြည့်ပါလားကိုစောသက်ဘာဆက်လုပ်မလဲသိရတာပေါ့စောင့်မနေတော့ဘူးဗျာကျွန်တော်ကတုံးစုတိုင်ကြားစုကြိုက်ပဲတတိတော်ထားဗျကျွန်တော်တို့အခုကြုံနေရတာကလူမဟုတ်ဘူးဗျပရလောကသားဘာပဲဖြစ်ဗျာကျွန်တော်သွားလိုက်အောင်မယ်ကိုဇောတကပြောပြောဆိုဆိုခြေလမ်းကျဲကြီးများဖြင့်မိဘူချောင်းထဲသို့ဝင်သွားလေတော့တယ်မအေးဝေးတယ်ငေါ့ဘာကောင်ထိတ်နေတယ်ဘာကောင်ဖြစ်ဖြစ်တောက်ကြီးမဆိုင်ဘူးခြောက်လမ်းပေါ်တော့မစင်းစားနဲ့မင်းတို့ဒါပဲတင်တယ်စားခြင်းတောင်းစားသူများဖြစ်စီကိုခိုးမစားရဘူးကွာဟာစိတ်မချတဲ့ဖြင့်ကိုဇောတအနောက်မှလိုက်လာတဲ့ကိုခမောင်ထူးစီမှဟာကနေအတန်ထွက်သွားရလောက်အောင်အမဲချဖို့ပကံကကင်ပေါက်တို့မြောက်တက်သွားပြီးကျမ်းမြင်ပေါ်သို့ကြကတစားစီကွဲသွားလေတော့တယ်ကိုစောသက်နောက်ဆုံးဒီကောင်နည်းနည်းရတော့မဟုတ်ဘူးဗျအတော်ကြမ်းနေပြီဟုတ်တယ်ဆရာတွေ့ကြသေးတာပေါ့ညကတိတ်ဆိတ်တီထက်တိတ်ဆိတ်လာလေပြီအိမ်ရှိဧကံမှာကိုခမောင်တို့နဲ့ကိုစောသက်တို့နှစ်ယောက်သာစကားပြောပဲအခြေအနေကိုစောင့်ကြည့်နေကြတယ်။ကိုခမောင်တို့ရဲ့လက်ပတ်နာရီမှာနာရီဆက်တန်တစ်ချက်ချက်ကိုကြားနေရလေတယ်။ကိုစောသက်ရားဆရာအချိန်လဲလင့်နေပြီ။ဘာမှမထူရင်အိတ်ကြတာပေါ့။ကောင်းတယ်ဆရာကျွန်တော်တို့ကြောက်သွားပြီနဲ့တူတယ်ဗျ။လူချင်းနတ်မခနိုင်ဘူးဆိုတာဟုတ်မယ်ဗျ။ဟုတ်တော့တယ်ကျွန်တော်တကားတွေလိုက်စစ်လိုက်အောင်ပဲဗျာဆရာအဲ့ရအရင်ဝင်နဲ့โอเคဗျာတခုခုဆိုလှမ်းတာဟောလိုက်အာမနာနဲ့စိတ်မူနေဆရာကျွန်တော်ဒီလောက်သွေးမကြောင်ပါဘူးကိုကမောင်တို့အဲ့ရပေါ်မှာလှဲရင်အပြင်ကိုနားဆွနေမိတယ်လက်ထဲမှာလေးတောက်တို့တက်မိကိုကြစ်ကြစ်ပအောင်ဆုတ်ထားရင်ယနေ့ညဘာဆက်ဖြစ်မည်ကိုစောင့်စားနေမိလေတယ်တိတ်ဆိတ်လုံးတဲ့ညင့်ရံမှာနိုင်ဆက်တံမှာအပဘာဆိုဘာမှမကြရသေးလက်ပတ်နိုင်ကိုကြည့်မိတော့ည12နာရီထိုးတော့မယ်ဟာတောက်ပလို့တို့တယောက်ယောက်ဆွဲလိုက်တဲ့အတိုင်းကိုခမောင်တို့ရဲ့ကရင်ကတိတ်ခနဲ့နေအောင်ရွေ့သွားတယ်ကရင်ပေါ်မှာခုန်ဆင်းပြီးလက်ထဲမှာဓာတ်မီကိုဖြန့်ထိုးပြီးတက်နေရာတဲကိုထိုးထားလိုက်တယ်ခဏကြာမှဓာတ်မီအလင်းရောက်မှပိတ်တော့မှိတ်တော့ဖြစ်လာပြီလုံးဝပိတ်သွားလေတော့တယ်အေးဘေးငေါ့ဖေကောင်ဂရင်ဘောကဆွဲကြတာလဲကွာတဖက်ခံမှာကုဇောတက်ရဲ့អော်လိုက်တဲ့ကြောင့်လက်ထက်ကတက်ပြီးပင်လွတ်ကြမတက်ဖြစ်သွားတယ်ကုဇောတက်ကုဇောတက်ဘာဖြစ်နေလဲဆရာလားဟုတ်တယ်ကျွန်တော်ခင်မောင်ထူးဆရာကြီးကျွန်တော်အဲ့ရဘောကဆွဲချလို့ဗျဆရာအိတ်ပြီလားကျွန်တော်မိကနေအိတ်ပြတ်သွားတယ်ဟုတ်လားကျွန်တော်တော့မအိတ်သေးပဲအချင်းကြီးစောင့်ကြည့်နေတာဂရင်ကိုဆွဲသွားတယ်ဗျာဒီကောင်လေးတောင်းကျမ်းနေပြီဗျဒီကောင်လည်းတော့မဟုတ်ဘူးဟုတ်လိမ့်မယ်ဗျခင်ဗျာပေးရွတ်တယ်လားကိုသောသက်မရွတ်တော့ဗျဆရာရောအလုံးမရဘူးဗျဒါဆိုသူ့ကျမ်းကိုကျမ်းပွဲဆင်းရတော့မှာပဲဆရာကြီးကြည်လဲလို့ကိုလူကြီးသူတို့ကျွန်တော်တို့ကမြင်ရတာမဟုတ်ဘူးဗျသူတို့ကစပြီးစင်ခေါ်လာတော့တယ်ပြန်စင်ခေါ်ရတာပေါ့ဗျာ
ကျွန်တော်တော့နည်းနည်းလှမ်းလာပြီဗျဟာဆရာကလည်းကျွန်တော်ရှိပါတယ်ငါကိုကြွေးမယ်ဆိုအနားမှာလာကပ်ပြီးပြောနေတဲ့စကားတန်ကြောင့်ကိုဇော်သက်မိခင်နဲ့ဖြစ်သွားရမှာနိုးလာလေတယ်အမောင်ထဲမှာမျက်လုံးကိုကျင့်သားရအောင်လုပ်ပြီးကြည့်မိတော့အခန်းတကားဝါမှာရက်နေတဲ့အဖြူရောင်အရေးကြီးမျက်နာပြောင်ချောနဲ့သပင်ဖားရကိုတွေးလိုက်ရတာနဲ့အဲ့ရမှာအမြန်ထကအရေးရှိရာသို့ပြေးပြီးခြေဖြစ်ကန်လိုက်လေတယ်ဟုတ်ကဲ့ကုဇော်တရဲ့ကံချက်ကအရေးကြီးကိုဖောက်ထွက်ပြီးတကားကိုကံမိလိုက်လေတဖက်ကံမှာစူညံတဲ့ကြောင့်ကိုခမောင်တို့နိုးလာပြီးကုဇော်တကိုလှမ်းမိလိုက်တယ်ကုဇော်တဘာဖြစ်လာလဲဗျဆရာကြီးကျွန်တော်ကိုအစာလာတောင်းနေလို့ပြေးကန်ထည့်လိုက်တာသူ့ကိုမထိပဲတကားကိုကံမိလို့ပြောဆရာကြီးကြားလားဗျကြားတယ်မိဖို့ကြောင့်တည်းကအတန်ဗျဒီကောင်နေမိဖို့ကြောင့်တည်းဝင်းဝင်းနေပြီကျွန်တော်သွားကြည့်လိုက်အောင်မယ်နေနေခမရမသွားနဲ့ကျွန်တော်သွားလိုက်မယ်လက်ထဲကတမီကိုဖြန့်ပြီးကိုခမောင်သူနောက်ပြေးမိဖို့ကြောင့်သူဝင်လိုက်တယ်အမလေးဗျာကိုခမောင်တို့ရဲ့အလန့်တကြားအော်လိုက်တဲ့ကြောင့်ကိုဇော်သက်အခန်းထဲမှာပြေးထွက်ကမိဖို့ကြောင့်သူပြေးလာလေတယ်ဆရာဘာဖြစ်လို့လဲဆရာကိုဇော်သက်ရောက်သွားတဲ့အချိန်မှာကိုခမောင်တို့တယောက်ဟင်းဟူးများရှိရသူလက်ညှိုးထိုးကမျက်လုံးများပြူးနေလေပြီဆရာဆရာကိုဇော်သက်ကကိုခမောင်တို့ရဲ့နောက်ကျော်ကိုလက်ဖြင့်အားကုန်လွှတ်ရဲလိုက်မှာသတိရလာလေတော့တယ်ဟမ်ဟမ်ဆရာသတိရပြီလားဆရာကျွန်တော်ဇောသက်လေဟုတ်ကဲ့ဆရာခုနဗာမင်လိုက်လို့လေကိုဇောသက်ကျွန်တော်ရေတစ်ခွက်လောက်အရင်ပေးပါလားဗျာခဏလေးဆရာကျွန်တော်ရေသွားယူလာခဲ့မယ်အဲ့ခံစောင့်နေနော်ဟုတ်ကဲ့ဗျာကိုဇောသက်ယူလာပြီးတဲ့ရေကိုအငမ်းမရတော့ပြီးခဏအနားယူလိုက်တယ်ကိုခမောင်တို့တကူလုံးဇောကျွေးများပြည့်ရွှဲနေနေလေပြီဆရာစကားပြောလို့ရပါလားရရင်ပြောပြပါလားဗျာပြောပါမယ်ဗျာကျွန်တော်မိဖို့ကြောင့်လည်းဝင်သွားတဲ့အချိန်ပါလေဆက်ပြောပါဆရာမိဖို့ကြောင့်လည်းဝင်သွားတော့တရေမကရှာရှည်ကြီးထုတ်ပြီးမျက်လုံးကြီးကနေရဲပြီးပြူးနေတယ်ဇပင်ဖားရကြီးနေဗျနောက်တကောင်ကအကောင်ပူကြီးတယ်တကူလုံးအမွှေးတွေနဲ့နောက်ကျော်ပြီးရက်နေရင်ခေါင်းလှဲ့ပြီးနောက်ပြန်လှည့်ကြည့်တယ်ဗျသူ့လက်ကချက်ချင်းရှည်ထွက်လာပြီကျွန်တော်စီရောက်လာတယ်ကိုဇော်သက်ကျွန်တော်လည်းဆရာအော်တန်ကြလို့ပြေးလာခဲ့တာကျွန်တော်တော့ဘာမှမတွေ့မိဘူးဆရာကျွန်တော်တကယ်တွေ့တာပါကိုဇော်သက်မညာပါဘူးဗျာရုတ်တရက်မြင်တော့အတော်ကြောက်သွားတာဆရာတယောက်တည်းမအိမ်နဲ့တော့ကျွန်တော်နှစ်ယောက်အတူအဲ့ခါမှာစုရကြမယ်ကောင်းတယ်ကိုဇော်သက်ကျွန်တော်လည်းနောက်နေပြန်တော့မယ်ဗျာဘာဖြစ်လို့လဲဆရာရဲ့သူတို့ကကြောက်လေဖျက်ချောက်လေပဲကျွန်တော်တော့ဒီရင်ကြီးမှာဆက်နေပြီအချိုးချောင်းတိအောင်လှုပ်ချင်သေးတယ်ဖုန်ကြီးပြင်ပြီးပြေးသေးပါလေရွံ့ရင်မကောင်းလားကိုဇော်သက်အဲ့ရှင်ခွင့်ပြုချက်တော့တောင်းရမယ်နဲ့တူတယ်ဗျဘာလို့လဲကိုဇော်သက်ဒီဘက်ဒီမှာကတရေမွေးတဲ့အလေးချင်းရှိတယ်ဗျဘာဖြစ်လို့လဲဗျတီးနံဆိုင်ခင်းနေတိတိဥလန်ချန်နေလူမနေပဲပြစ်ထားတဲ့အိမ်နေဆိုရင်လူစိမ်းဝင်ခိုးလို့မရအောင်လုပ်ကြတယ်ဆရာဟာဒီလိုလုပ်ဆရာမနေ့ကျရင်အာစရိယတိုင်ပင်ပြီးသူဘလို့စီစဉ်မလဲဆိုတာကြည့်အောင်ကျွန်တော်တော့ပြန်ပြေးခြင်းစိပေါက်နေပြီဗျာအနားယူလိုက်ပါအောင်ဆရာကျွန်တော်တို့ဧကံမှာအတူအိတ်ကြတာပေါ့အဲ့ဒါပဲကောင်းပါလေဗျာဧကံကျမ်းပြေမှာမှုရများခင်းကနှစ်ယောက်သာရှင်ပြီးအိတ်နေကြတော့လဲတယောက်မှအိတ်မပြောပြီမျက်လုံးများကိုဇွန့်မိတ်ထားတော့လဲနားများကစွန့်လျက်ဆရာကြားလားအိတ်နေပြီလားမအိတ်သေးဘူးဗျကျွန်တော်ကြားရတယ်မြောက်ခန်းလာတဲ့အတန်ဗျ
ဟုတ်တယ်ကိုစတဲ့မြောက်ခံလာတဲ့တန်းကျွန်တော်တို့မြောက်ခံတော့ရိုက်ချိုပြီးဝင်ကြည့်လိုက်ရှင်တာဗျာမလုပ်ပါနဲ့ဗျာအင်ရှင်နဲ့ပြဿနာတက်နေပဲနောက်ပြီးတစ်ခုထပ်ပြန်มาစိုးရင်နေဗျမပူနဲ့ဆရာကျွန်တော်ရှိပါတယ်ကိုအောင်သူနဲ့အရင်ဆုံးတိုင်ပင်ပါအောင်ဗျာဟုတ်ကဲ့ဆရာကျွန်တော်မနေ့ကျရင်တိုင်ပင်လိုက်ပါမယ်ဆရာရဲစင်းနေနေလောက်တင်မလားကောင်းတယ်ဗျာမူးမူးနဲ့အိပ်ပျော်သွားရင်ဘာမှမသိတော့ဘူးဗျာအဲ့ဆိုကျွန်တော်ပလင်းသွားဆက်လာခဲ့မယ်အမီးတွေရေတွေယူမလာခဲ့နဲ့တော့ဗျာဒီတိုင်းချလိုက်မယ်โอเคဆရာကိုခမောင်တို့မြင်များကြအောင်အိပ်ပျော်သွားသည်မသိနဘေးမှာကိုစော်တက်ရဲ့အော်ဟစ်လိုက်တဲ့အတန်ကြောင့်လန်တော့ဝီခေါင်းတော်ကြည့်မိတယ်ဘာဖြစ်လာလဲကိုစောတက်မြေရောက်ခန်းတကောက်ကိုထုနေလို့ဆရာကြီးကျွန်တော်တို့အသေးရနေပြီဘာမှမလုပ်ပါနဲ့ဗျာမလုပ်လို့တော့မရဘူးဆရာငင်းခန်းနေပူပူဆိုးလာတယ်တရေချောက်လို့မသေးပဲနဲ့အဲ့ရေပြက်ပြီးတေးသွားလိမ့်မယ်ဘာသာလို့မလုပ်လဲကိုစောတက်အခန်းတကောက်ကိုစောက်ကမလို့ခဏလေးဆရာကိုစောတက်ကကိုခမောင်တို့ကိုပြောပြီးတာနဲ့ခတ်တော့တော့သွားကမြေရောက်ခံတကောက်ကိုခြေဖြစ်ဆောက်ကန်လိုက်တယ်ကိုစောတက်ကန်လိုက်တဲ့အတန်နဲ့တူမြေရောက်ခံတစ်ဖက်ချမ်းမှလည်းပြန်ထုလိုက်တဲ့အတန်ကိုကြားလိုက်ရတယ်မင်းတော့စိန်ခေါ်နေရလားမြေရောက်ခံမှာထွက်ပေါ်လာတဲ့အတန်နဲ့ကြီးကြောင့်ကိုခမောင်တို့စက်သိမ်မွင်ရင်ထထွားလိုက်တယ်မင်းတော့စိန်ခေါ်မှာတော့ငါကလည်းပြန်စိန်ခေါ်တယ်ကွာတတ်သိရှင်လာခဲ့ကိုစောတက်ဘာလို့ရောက်ပြောနေရလဲဗျာသွားမလုပ်ပါနဲ့ဟာကိုစောတက်ဘောရကဗျာကိုစောတက်အဲ့ရှိတကမာကြီးပွင့်သွားပြီခမရအသေးချာပိတ်ထားရလားအသေးချာပိတ်ထားတာဆရာဟဲ့ရောက်လေတော်တော်လူငါပြောနေရနော်ကိုစောတက်လေကလေကမှာဆရာတမီနဲ့ထိုးမြန်လို့ကိုစောသားကြီးလုံးပါအောင်ဗျစောက်ထိုးကြီးလုံးပြနေတယ်မကြောက်နဲ့ဆရာတမီနဲ့ထိုးတာအောက်ဆင်းလာပြီဗျတရေမှာမင်းမလာနဲ့ငါလာပြီကိုစောသားလေကားစီတို့ပြစ်တက်လိုက်တယ်လေကားပေါ်မှာဒလိခောက်ကိုပြန်လိုက်ကြလာတယ်ကိုစောသားကိုကိုခမောင်ထိုးကပြေးထွက်လိုက်ရင်လေကားပေါ်သို့မောကြည့်လိုက်တယ်လေကားအလေလောက်မှာသပင်ကိုမျက်နှာပေါ်သို့ဖားလိုက်ချထားတဲ့အဖြူရောင်ပရလောကသားကိုထင်ထင်ရှားရှားမြင်လိုက်ရတယ်။အာတရေမကျွန်တော်ဆောက်တုံးချတယ်ဗျ။မြင်မထကူသောသားအိမ်ပြီးမြင်ထွက်အောင်မကြည့်နဲ့ဘူးဗျာ။မကြည့်နဲ့တာနောက်ထားဗျာမြင်မလားဗျာ။ကူသောသားကိုတွဲခေါ်ရင်ပွင့်နေတဲ့အင်ရှိတကမကြီးစီတို့ပြေးလာခဲ့လေတယ်။အမလေးဗျကိုခမောင်တို့နှစ်ယောက်သာဒကမကြီးနာအယောက်မှာဒကမကြီးကအလိုလျောက်ဆောက်ပိတ်သွားတဲ့ပြည့်ကိုခမောင်တို့လန့်ပြီးအော်လိုက်မိတယ်အသင်နဲ့ကြီးပြည့်ရီမောလိုက်တဲ့အသင်ကြီးကထိတ်လန့်စရာကောင်းတော့အောင်ပဲဆရာကြားလားအဲ့ဒါမြေအောက်ခန်းထဲကရီတန်ဗျကျွန်တော်တို့စိန်ခေါ်နေရလာပါဗျာကျွန်တော်မနေရတော့ဘူးဗျဆရာသွားခြင်းသွားဗျာကျွန်တော်တော့တူတူကိုယ်တူပဲမမြင်ရတဲ့နာနာပွားတွေကိုစိတ်မခေါ်ပါနဲ့ဗျာမရောက်ဆရာအလျှော့ပေးလို့တော့မဖြစ်ဘူးမဟုတ်သေးဘူးဆိုတဲ့သူတို့ကြည့်ရတာတရေတော့မဟုတ်တော့ဘူးဗျတပတ်တင်နေတူတယ်တပတ်ဆိုရင်အတော့ဝင်တယ်ဗျရေချိုးပြီးကိုတော့လို့ရတယ်လာပါလေစေဟဲ့ရော်လေငါလခွေးပဲကွာတန်ကြရတော့ဓာမီပြည့်လှမ်းထိုးကြည့်လိုက်တဲ့ခါမှာတော့ဟာကိုစောတက်ပြေးရတော့ဘာလဲဆရာဘာမှလဲခမရအခန်းဝမှာကိုခမောင်တို့ဓာမီပြည့်ထိုးပြထားတဲ့ကိုစောတက်ရဲ့အိတ်ခန်းဝမှာဇွဲကျူးချတည်ဆုံးနေတဲ့အမျိုးသမီးတူအူကိုမြင်လိုက်ရလေအဖြူရောင်ပိုးတဲ့အင်ကြီးပွင့်ရိုက်ပါတိတ်ထမိုင်တဲ့အမျိုးသမီးဇက်လေကျနေတဲ့အပြင်ရှာထွက်နေတယ်မင်းတို့ဘလောက်ချောချောငါမကြောက်ဘူးကွာအစွမ်းရှိတယ်တော့ထားချောက်စမ်းပါကိုစောသားပောက်ကွေရီပြောမနေနဲ့တော့ကိုအောင်သူစီတွားကြမယ်ဗျာလာပါဗျာ
ဆရာသဘောပြရကိုခမောင်တို့တို့နှစ်ယောက်သားအရှိတကမကြီးကိုဖွင့်လိုက်တော့လဲတကားကပွင့်မလာပဲတကားကြမ်းများကတခုမှထိုးမထားဟဲ့ရယ်ငါတို့ဒီအိမ်မှာမနေစေခြင်းမဆိုရင်အခုတကားပွင့်ပြီစမ်းကုဇော်တက်ရဲ့ဒေါသတန်ကတအိမ်လုံးလွှမ်းသွားလိမ့်တယ်ကုဇော်တက်တကားပွင့်လို့မရသေးဘူးဗျာလာစရာကျွန်တော်တို့နှစ်ယောက်ကိုနဲ့တိုက်ပြီးတော့ဖွင့်ကြမယ်လို့ဗျာဒီငါလွန့်ပြီးရောကဲစမယ်တက်နဲ့တုံးဟာအင်းရှိတကမာကြီးကအလိုလျောက်ပွင့်သွားလိမ့်ပြီလာကိုစောသားအမြန်လိုက်ကြမယ်ကိုခမောင်တို့နှစ်ယောက်အင်းရှိမှာရက်ထားတဲ့ဆိုင်ကဘောသူတက်ကဆက်အမြန်တို့ပြီးကိုအောင်သူစီတို့ထွက်လာခဲ့လေတယ်ကိုစောသားတတိတာရှေ့မှာကိုကမောင်တို့ကဆိုင်ကမီးအောင်ပြည့်ခြံဝါမှာပိတ်ရနေတဲ့အရာကိုမြင်လိုက်တာနဲ့ကိုစောသက်ကိုသတိပေးလိုက်တယ်။ကျွန်တော်တွေ့ရစရာအသေးတိုက်ပြမယ်။မလုံးနဲ့ကိုစောသက်သူတို့မသိရင်ကျွန်တော်တို့အရင်သေသွားလိမ့်မယ်။သူတို့ကကျွန်တော်တို့ကိုသေစေချင်နေတာဗျ။စိတ်မူနေစရာ။နောက်နေ့ညတော့ပွဲကြီးပွဲကောင်းတွေ့ကြသေးတာပေါ့တိတ်ဆိတ်သောညင့်လေရံမှာဆိုင်ကယ်ဆက်တံကဆူညံစွာထပ်ပေါ်နေလေတဲ့ဆိုင်ကယ်မီးအောင်ရှိမှတိုးဝင်လာတဲ့ပိုးကောင်လေးများကမီးအလင်းအောင်နဲ့အတူမြူတူပျော်ပါးနေကြလေဆိုင်ကယ်နောက်ခေါမှာထိုင်လိုက်ရင်ကိုခမောင်တို့လက်မနာယီကိုကြည့်လိုက်မိတယ်နာယီလက်တံများကမနက်၄နာရီတို့ညွန်ပြနေလေပြီဆိုင်ကယ်မောင်းနေတဲ့ကိုစော်တက်ရဲ့ပခုံးပေါ်လက်တင်ထားရင်အနောက်သို့လှည့်ကြည့်ရတဲ့ဒုက္ခကလည်းမသေးလာပဲကိုစော်တက်ပြားစရာကျွန်တော်တို့ခုသတိထားမိတယ်ဗျပြောပါစရာဆိုင်ကယ်ကိုသတိထားမောင်းနေရင်မှကိုခမောင်သူပြောလာမယ့်စကားတန်ကိုကိုစောသက်နားဆွင့်နေမိတယ်ခမားနာနာဘဝဝိနာဘဝဆိုတာယုံသလားဗျကိုစောသက်ယုံသလားဆိုရင်ဆရာအရင်မေးမယ်ဆရာခုကြုံနေရတာဘာလို့ထင်လဲနာနာဘဝတွေပေါ့ဗျာဆရာအမေမှာဖြေရပါပြီးသားပါစရာကျွန်တော်ယုံပါတယ်ဘာကြောက်ခမရမကြောက်တာလဲကိုစောသက်ကြောက်နေလဲဘာထူးမှလဲဆရာလာမဲ့ပြီးပြေးတွေ့တဲ့ဘောပေါ့ကျွန်တော်လဲလူပဲဆရာရဲ့အားငယ်စေဆိုတာတခါတည်းရန်ကိုယ့်ကိုယ်ကိုတော့ချောက်လန့်ပြီးအရေးမြင်တော့ကြောက်နေတတ်တာပဲလေးစားပါတယ်ကိုစောသက်ဆရာကိုလဲကျွန်တော်ကလေးစားပါတယ်ဗျာဘာဖြစ်လို့လေးစားရတာလဲကိုစောသက်ကျွန်တော်ရှက်လဲရှက်တယ်ဗျမကြောက်ဘူးဆိုပေမဲ့အခုအရင်ကြောက်နေမိတာလေကျွန်တော်မှလေးစားလောက်စရာမရှိပါဘူးဗျာဆရာတကယ်ကြောက်နေပေမဲ့ကျွန်တော်လှေကားပေါ်ကပြုတ်ကြတဲ့ချင်းတရေဘောဆံပြီးကိုလို့မယုံပဲကျွန်တော်ဆွဲထုတ်ပြီးပြေးခဲ့တာလေအဲ့ဒါတက်သိပါဆရာဟာကျွန်တော်လဲလုံးမိလို့ရလုံးလိုက်တာဗျကျွန်တော်ပြောတဲ့စိတ်ဆိုတာအဲ့ဒါလေဆရာစိတ်သာခွန်အားစိတ်သာတက်သိလေစိတ်ကိုမထိန်ကွက်နိုင်သမျှကြောက်စိတ်အားငယ်စိတ်ဆူယွန်းစိတ်တွေနဲ့ကိုအရေးတောင်ကိုကြောက်နေရမှာဆရာကြီးဟုတ်ပါဗျာကိုဆရာကြီးတတိထားရှိမှာဂုံးစင်းနော်စိတ်ချစရာကြီးဒီဂုံးစင်းမိရမြို့တွေရောက်ပြီကျွန်တော်တော့အခဲမကြည့်သေးဘူးဆရာတပွဲတလန်ထက်ဆန်းအောင်မယ်ကျွန်တော်ထင်ထားတာမမှားဘူးဆိုရင်တော့ခတ်ထားတဲ့မြေရောက်ခန့်နဲ့အပေါ်ထက်ကအိတ်ခန့်မှာလျှို့ဝှက်ချက်ရှိကိုရှိနေရမယ်ဗျာဘူဇော်တက်ရဲ့ခမားကိုကြည့်ရတာတက်တိပြက်တိနဲ့ကောင်းမအတွေးခေါ်ရလဲကောင်းမဗျာကျွန်တော်လည်းခမားထင်ထားသလိုပဲဒါဆိုဆရာလက်မလျှော့နဲ့အောင်အာစီနဲ့တိုင်ပေမိတပွဲလောက်ထပ်နှွက်လိုက်အောင်မလုပ်ပါနဲ့တော့ဗျာ။ကိုအောင်သူ့ကိုမနှက်ပြန်ရက်ထားလက်မှယူခိုင်းလိုက်တော့မယ်။ဆရာလက်လျှော့ပေးမယ်ကျွန်တော်မလျှော့သေးဘူးဗျာ။အင်ရှင်နဲ့ကျွန်တော်တို့တွေ့ပြီးစကားပြောကြမယ်။ဒါမှကျွန်တော်တို့ဘာလုပ်ရမယ်ဆိုတာသိမှာ။ဆရာကြီးမြို့ထဲဝင်လာပြီ။ခဏနေအာစရိရင်ရောက်ပါပြီ။အဲကျွန်တော်ပြောချင်တာကြံသေးတယ်ဗျာကိုစောသက်။ဟုတ်ကဲ့ပြောပါဆရာ။ကျွန်တော်တို့ကို၆တဲ့အချိန်ကည၁၂နာရီနဲ့မနက်၄နာရီအထိပဲဆိုတာသတိထားမိလား။ဟမ်ဟုတ်လားဒါတော့အတော်ထူးခြားတယ်ဆရာကအဲ့လိုပြောတော့ပိုစိတ်ဝင်စားလာပြီတွေ့ကြသေးတာပေါ့ကွာအာစီရေအာစီယူအာစီကောင်းသူရေရေးကြည့်လို့ဗျထားပါအောင်ကိုကမောင်တို့နဲ့ကိုစောတက်တို့ရဲ့အော်ဟစ်ခေါ်တဲ့ကြောင့်
光都掉，而且木都撇，这个阿婆应该出来了嘞。哈，我看嘛，走路吧啦，稍微撇，把撇拉起来嘞。哎，这这表表没表，就拿路钱了呗。拉拉，你来问下，看下面嘛那个里里有光都，啊，看那嘛，哎你家来表，今天嘛生意老远嘞，而且嘛哎表多路，看下都可绕家啦。哎，看那嘛做人，这种那家嘛冇，听来表。哎，那要咱呢？国王都飘带的高飞部那个导演，这边怎么样？龙总，表表来家里嘞？好，我到家嘛来呀。明天讲，今朝一查了嘛，未必玩着呀。我恐怕如果来，谁点么加班呢？人家今朝把来没？阿叔，阿哥骗你来了，哎，先我表表还没讲了。大表演表那边拍的蛮好，今朝我阿婆他家看呢，米要看的嘛，拍戏嘞，对劲那边。哎呀！当婆娘咯，阿里婆姨也唔来不过。阿里恩贤婆姨个，阿里恩妈们那边苗宝嘛，把路拦你家那边光头，都过来瞧看来下路啦。今朝来对家们队友边，好，今朝没嘛让路那边。把你骗你家来过，没那所以。那太阳那也，我恐怕路那家伙已经嘛对瞧看下路了，切。好点么难耶！今朝路你也是比别，刚刚那么矮腰，对别么的瞧他别，可吧哟！阿哥今年呀，我看我走路呢都拄来没，看来有阿弟家有啥来呢？阿西吧罢了，不生别了不。我看我走路可能哪有别来叫，哎呀个努嘛设备牺牲家了不？难耶！我说等那我看我走路着，哎呀别来不挂。呀嘞阿西，今朝没一路，今朝多少下来新一路，谁也准备牺牲不来吧？人哩少难嘞，哎，这个不拉嘞比。阿哥看毛图，他们啥了没啦？那他们会变来没？没啥的有么难？我说到少你啦，第六的内容表你那边。那也，如果看毛图啊，说到我少你啦，江西也挂。对吧哟，阿哥，我用白钱多加嘛嘞，少得拉拉呢，多加没难意。三个皇帝的那都，别是别是也蛮乱的，三个妈妈生下来，故作得过面来的片，光头嘛，烂眉来脸。少得，哪家拉一大瓜，赔了多少年嘞？如果这别是的，多少年了吧，阿叔？没闹着啊，老人家，怕伊个话。但那里阿是，怪独有些来回哩。阿瓜没不都是阿舅来了嘞？啥意思啊？妈来了？妈嘞？奶奶不好，等奶奶变嘛不？有阿瓜，老爷没啊？有来了吧？阿是耶？没有，过去忙路，他们啥地方送你一个？我抱着阿是，是啊，我一样嘛给讲没？嗯，我说大爷，到站呢，叫大家的车子便宜了。到啥子面个？叫站呢，公园边。么叫办呢？是啊，叫那什么，必须送巴拉的。他说你多加了么？说的。阿叔路现在便宜，多加没嘞？哎，他说嘞，你加住。那也，阿哥，我看毛路路呢，来多来有没？谁不呢？喏，可以留个在。OK， 哥。年龄上说多了，毛一个单的吧呗。牛年面家里的片，三个个米虫米撇撇进毛样到家，可以对么赚钱了呗。其中三个嘛，我说得掉的必须面阿撇撇。光头也三个嘛，我恐怕如果那么贪念，我恐怕如爸妈们叫你咯，就那是吧嘞。第一天我别叫我们那边啊，我说大家多辛苦了，我不说了不别，我爸妈偏不弄那咯，懒了不。这种嘛，毕业的班的哥哥们，帮忙不呢？这种如果进了，俺先怀疑第几进来呀？第段不呢，哥哥们？这种眉毛，你俩看下爱你的钱，多表看哪的？嗯，好了，都发表了呗。这种眉毛表了呗，对象拿到你这的，帮忙变表呗，变了路表的这边。我这样么记得，俺先把那国王读耶。他表里个嘞，细点吧的呗，给，要不哥哥们？
sekarang beliau beliau ni, ini je cahaya tu jauh ni lebi. Cahaya mungkin dia beri syarat ada kuasa daya sengaja bima senyap lagi lor. Cepat, cahaya mungkin baru jin ya le. Kuasa daga bama biang pi beri, ini si tu dah susu dah jin ni le. Cepat, ngamih ni le, apa lo cahaya mungkin dia le? Asyik, cahaya uji le. Soda biar air, kuang tu ni kau kau mahu dulu, biar itu jila mija. Sangat nasi ye, sih mian ga, mian ni mian aku tu pahui lo, cang tuan tu, alah atau kau ada itu mian ni le. Soda, ngarau bawa mian aku, mian bawa mian lo le. Cang ni mah jenih le, kui mada ga jenar lo sah ni ane tu le. Hau de kuang tu, jenar le mian le, aku awak ni ramah u, lepian jazu biar. Jenar lo bawa mian aku ya. Di laut lembah jauh jauh mana, aku lor mana di sini, mama aku kurang tu, kami apa belum pun sana tu le, nama je dia, ni lembu juga piu bi ni ni lah, bukan mana, cahaya aku pun ni lama lama piu bi ni lah dia, soda, belum ni, yesan, lau jauh mana luar hari ride pe a, yau cik suai piu kan, lanchi lai le, kau soda a, kurang tu mana dah lai ni. Layan ini asli. Tapi lu peralokan dah pilih cara apa? Wah, mesti nanya ni biro. Tadi tu aku mula lah. Hei, terus apa pilih? Mesti ada apa? Wah, agak aja mondi agak bubar lah leme. Mesti nanya aku pilih tengah leba. Aku yang tu cina uai me. Minum pilih ni sah ni. Sangat mili tu lah. Asli, jangan sem jauh. Jangan balai me. Soda. Okey asli. Kucing sapi, minu alun yang kongsong ah ngah be. Kok malu? Jono bama biawe, bama belum bisa sini. Okey kuang lu, okey asyik. Okey, ya be. Ngacan leh ujian we me. Aku mimin niar leh bagu si di lah. Si di asyik. Chan we leh ngaci sapi cara ceng asalu. Aci ni gu cacing asam biar biawe. Okey asyik. Kuang lu canggih bama senga. Lau cili bi, jangan toma asyik juga, mesti ada bodoh lir orang. Ia ngu sahaja gonya do, insau nen, ia cang ngu sahaja gonya do, cang sau nen, ia mi ngu sahaja gonya do, mi sau nen ruah, jangan uma mesti ada bodoh barai. Jangan ubi ke dalam do, kudu ruah, mian bayu bagong i. Tadi naku sahaja gono, nampi abang lu nere kuah, do sau nen, tang sau nen, mi sau nen, agak dasu, yoga su, pemasu nampi lu nere kuah. Nak kau nampak bangun aluan tanya barai, jenauh ti najin kelibuah kerja, jenai ti dah turuai ataku putih layau pih, tiga najin zizin, tapi apa kerja mah biuker ba, kau ngawau jenai ti longjong tuah tinggi barai, iman tu tersasar jau, jenauh ni lewa, jenauh ye mesumya, nak kau nampak rumah, sahaja tu muda barai dili, eh, soda, ngacanai usah wami, mau ke asyik, kuang tu. Mereka tahu tahu, tetapi tujuh yang, cina kau punya, cinta lama ini. Siapa, teri dah? Siapa si lama ini? Siapa, teri dah? Siapa, siapa ni yang ini ni? Ngaku sore lagi. Kau sudah tak melu ni? Kau anda bapa membiarkan saya melu mana? Tanah pihak tujuh yang lain, kau sudah ah, kau kemarin juga lantar lagi. Kau sahaja, kami ada nak buat yang terindah lagi. Jauh tu jin ini, jangan mian esya. Siapa, bawang pisah siapa? Kau orang tu cina mah dia terapi. Jangan lu lain pun lah. Ni orang siapa? Asyik siapa? Dan jangan ni jangan lu pun mah. Berapa loga dah bawang lu ah? Mesti dah jekan barai, mesti dah bawa barai. Ha, siapa? Dua lah, dua lah. Rangsa dia kan asli biar kalah ni lah. Ya biar aku sahaja, kau tu biar ini kan biar, sembuh cakap. Sangat nasi yang sedang itu, si miang si ma, ini kahwa tu yang lebih pilih dek kau tu ku, di ni ikan sapi tu leh ya ma, kau kau mahu tu tapi yang cakap ya leh. Kau kau mahu tu ni sahaja, biar asli, kau tu biar ba. Kami harus jenop biar sahaja leh, jenop sekarang nama orang dah.
nama orang nama bawa apa sih? Sebulu apa dia? Jono biarlah aku kemau tu, saudara nama leh utenye. Ya? Sebisa mana dia? Saudara, apa sih? Jaga aku pun lagi, aku kau bah. Ku saudara, jaga aku pun ya, lain dah nih, biar nih. Ini jaga mah, lu lihat pun awal ni. Saudara, atau apa sih mana? Ngasih kau naro mah, ngamir dah puwi ni deh. Aku apa sih? Ku kau mau nih saudara, ku nak bawa ku sih dia. Masih lulus ya? Tu beliau tua le. Siapa cina yang wenai cima? Siapa biar ni kalai lara tu ye? Biar orang siapa rupa tua rane sebulu lai lara siapa? Aku mudi lalu. Jono abah raga piaga orang kena tua lai omeh. Jono mati be bahama malam mija bazi ni. Kau tu piaga siapa abah raga tu lega bawa mata la sema. Jatuh itu cah tua bi. Bima ludiya lay balat tu, kan salah ya luye. Pekan jauh dana, balat le luye cuma buat tampil. Pung lilin tani le, jisin ludo, jauh no pung a, amui dah, pekan lain lupe, si mina ta buzo lay luye. Pekan sih mah tang a, ati cha kerobi dana, segu dingin so tawi, dia tang ni lor le. Beri naga mau pung lor le. Pekan sih mama tony dah le pekan lain bima, ludiya ga nyindan ni tegar tu. Minyum niaga, yang kahani jali. Ku sotai, ku hendu apa mah balung ni lembut itu dia. Cenol nenek lau kijaya. Cari saya, cenol le cari nabi. Ya biar, soya, niasa bawa le lebi. Saya cai dia bebo thong ye, nenau dah naik yulari saya. Kau biar. Nenau dah, saya tu tau ni jadu le. Ni lom ni aga, jangan tamak. Sabi ni tu le, siapa ye? Papi lo lebi. Siapa nak le macam ni? Siapa nak macam ni? Hah? Aku lah kuasa tak. Kuasa tak aga, biar biar suruh biar. Bima cari hari, tanah pih tu cing lahir. Ha ha, malu mana kuasa tak? Jangan biar mimi lebi. Saya awam bila bau saya, cium cium ada, bau tu awi. Di kau tengah jauh lebi, ha ha. Macam ni aku kau tak, tengah jauh lebi dia sura, macam jauh tu. Saya, di kau bila kau ni senor lebi, jono lay tu lay om. Lepas ni lebi, kau tak. Kau kemau tu lantar tu le, nak jauh tu lebi. Kau tak dia, bila kau tak kasih macam ni. Hei. Mereka cakap orang cakap dekam, hebat juga. Mereka cakap apa? Ada kaya cium kau lagi apa? Lah. Mereka kah mah, tapi nanti jauh, kau kau mahu sebab mereka tangan tak tua lagi. Lah, mereka, ke, sah ni beli. Kau tahu tak? Tukar lagu, tapi nampak tu cemil, cemil sesama. Kau tahu tak? Lepas mana dia? Guang Dong Zui tua jaya, tu bahaya ni lembut itu, bawa dia tua lah, jahbi dia. Asli pihak si kuni apa macam dia? Asli kat dia dah yang jahre. Bahaya pihak tu nak gua lembut jahbi dia. Kau kemarin tu Guang Dong Zui ya bawa dia tu lega dah yang biar tua sama. Aku malu dia. Dalam kau kau pihak belajar la le, kau kemarin tu kau sahaja mah biar tu la le. Bahaya la le siapa? Jangan aku sorong cari dia. Lala siapa? Aku cuma tahu ni. Aku kau sorda, kau sorda. Aku macam jiran. Jangan aku hina kan, lirik mah miao ni. Ha, aku le asyik. Tapi tak macam sing horn ya. Kau mah dah, nabi dah mah. Kau sorda kan, jangan mah luar hari tengah aku pukah, tu cing lade. Nayaan si tu, aku luar bawah lade, hina kan biasa. That's how they learn to do it. Get what? Yes, so that.
李干妈变身了的国王奴役当家，但那猫飘着没，那牛骨变了来的，没那么低了，阿公低了呗。嗯，国王奴，巴里不留了位低了嘞。见到阿勇表里的钱嘛，见到拉表那边，第二天嘛，心里的不然老疙瘩个，阿公让睡的，你要看那个龙王毛旁边是哪啥的，这个哪个王奴？见到拉表了不都落成了，我可忙住。见到不留了对面来国王奴，这应该是泡沫，不算冲了呗，我可忙住。呀，他们家肉地还没看到少呢，多少烂肉都好呀没？俺妈的那啥的，你要看那个龙王当旁边是哪，没得那有吃的来。阿毛你嘛，龙王变没来没？好个阿叔，阿叔，提前伊都来帮啦。俺来都没下午过，都靠靠呀嘛。爬路来阿叔，那我嘛表没挂啊，前西龙必来有没？三个有三路个，一年有米出啦。俺表都了老少的，过个马路，我叫你，阿龙身边多来没？真话来个别阿叔呀，你妈妈你也饶了不？少的。没过过马路，少笑他来，俺边么拿不清，爬么么楼呢？好个阿叔，过往都也三个人啊，表哥多了呗。顾叔太，三个奴役没分那边，好个是？俺这个马厩个旁边，三个西面冲哪了叫？俺要拆的窟窿啊，连成一列。边爸妈上了一路啊，俺那都周围那的边。哎，一天我开开窗，看啥你家里的？哈，这咖啡都还古早的，多咖啡。见到路对头山的微笑雨，阿边吃家乡边，一边奶奶塞来的古早的一等啊，这一龙我碰上多里的。他们啥干的嘛？格来台龙啊，路了，爱看的都去了啊，那样个少爷来的。阿皮王爷几个都有一片，你要看的看我跑出个，表哥多了呗。老三哥，没那边人，哥没那个话，亏嘛大瑞，俺那最佳的了我。是啊，今朝我准备出边去吧。我说的，爬龙路嘞，老爬那边。是啊，准备的出边。准备要阿妈，我说的，你要看的看都多个。到个老屋，等那边解密，门票吃来里了嘞。他他妈东亚桥来拍表娃嘛，没半年都高台烟啊，包鬼等啊，哪鬼么的数年多里嘞？我说大哥，你要看那个我切片少根喷来里嘞。这个喷多少呢？你要看的嘛，哈达一毛来的，但那几个，过去忙碌的古龙，懂得多些里嘞。顾少太，格来台你有论辩那边，老板红呀？是呀，看下来。顾少太，我来当家，我可忙住看下来的嘞。等那等那住，皮阳一几个，顾少太是比多个，来台嘛等那个保守来的边，等那嘛唯独轮车多里嘞。顾少太爷，给帮红呀。我说的，但家也是都来起来呀，我可忙路掉，里头都瞄着你这边。是啊，是啊，都是他。不然冒着干活，路掉，背来碰来撇。阿妈嘞，对娃鱼啊！里头瞄着你的，我可忙路掉，见面毛都表家多里嘞，见毛都表家多里嘞，一看那都文笔个。这卡车给我抢他来的。阿边爸妈，姑嫂大爷妹妹们呀，我等那边别看你了，等那等啊，哪会没得？姑嫂大爷明白啊，只要要少中来的了，别多为，不然人来家多里了。老孙，他的心掉进下面，拉开。姑嫂大爷伸过来等着，你要看这个娃娃，需要一级的给我包拉为。别老你这面皮，我早在过塞进你里嘞。但那嘛没半段的路，阿皮有些几个嘞，里天嘛月亮啊，我早在里头多拦你的呗。
နားနှစ်ဖက်ကိုပိတ်ကမျက်လုံးအစုံမိတ်ထားရင်ဂရင်ဘေးမှာမိထိုင်နေတဲ့ကိုခမောင်သူရဲ့နားကိုလေးပြည့်မှုတ်လိုက်တကယ်တော့ဖြစ်သွားတဲ့ပြက်မျက်လုံးကိုဖွင့်ကြည့်မိလေတယ်အမလေးဗျာကိုခမောင်သူရဲ့အရှိတက်တဲ့မှာမျက်နှာချင်းဆိုင်လိုက်ရသည်ကအမွေးရှိကြီးများဖြင့်ညီရဲနေတဲ့မျက်လုံးကြီးတစုံအေးဆက်တော်လက်နှစ်ဖက်ကကိုခမောင်သူရဲ့လေပင်ကိုစုပ်ကင်ထားလေတယ်ခဲကြပါအောင်ဗျာကိုခမောင်သူရဲ့အတန်ကအပြင်သို့ထွက်မလာပဲလေချောင်းထဲသွင်းတာပျောက်ကွယ်သွားလေတယ်ရုတ်တရက်ဥကောင်းကိုအရှိမအနောက်သို့ပြောင်းပြန်လှည့်ကြည့်လိုက်သည်ကိုမြင်လိုက်တာနဲ့ငေးတံပေါင်းဩကတကားချက်ကိုဆွဲဖွင့်ကအပြင်သို့ပြေးလေတော့တယ်အပြင်ဘက်မှာကိုစောတတ်တယောက်ကျမ်းမြေပေါ်မှာတူဦးနဲ့တပ်ပုတ်နေရလားလုံထွေးထိုးကျိတ်နေလေတယ်ကိုခမောင်သူအရှိတကမကြီးကိုအပြေးသွားတော့လေတကားရှိမှာပိတ်ရက်နေတဲ့အမွေးထူထူနဲ့တရဝါကြီးကြောင့်ပြေးနေတဲ့ခြေလှမ်းလိုချက်ချင်းဆိုသူလိုတုတ်ကနေရက်သွားလေတယ်အဲ့ကန်နဲ့ရှိကလထိုင်များကအလိုအလျောက်ရွေ့ကနိုင်ရံများစီတို့ပြစ်ပေါက်နေတဲ့ကဲတို့ရှိနေကြလေတယ်အဲ့ကန်နဲ့ရှိစပွဲပေါ်တွင်ကခေါင်းမပါတဲ့ကုလုံးကြီးကစောက်ကြောက်ထိုင်လျက်ကဲတော်မူကြပါဗျို့ကဲကြအောင်ဗျာသွေးပြတ်မတ်ကြောက်ရွံ့လာတဲ့ပြည့်ကိုခမောင်တို့တယောက်စီးများထွက်ကြလာကဇောကြီးများပြန့်နေလိမ့်ပြီတကူလုံးတုံရင်တွေကတွေ့သည်မအရာအားလုံးကိုထိုင်ကြော့နေတော့တယ်ကိုဇော်တက်ရဲ့ခန္ဓာကိုယ်တစ်ခုလုံးလေထဲသို့မြောက်တက်သွားကနန်းရံစီတို့ပြစ်ပေါက်ခံလိုက်ရတယ်အာကျမ်းမြင်ပေါ်သို့ပြစ်ကြတာနဲ့ခက်လန့်လန့်မှတနက်ကိုပြေးကောက်ကမမဲမြင်အောင်ပြစ်လေတော့တယ်တနတ်ပြောင်းသွားမှထွက်လာတဲ့မိပွေများနဲ့အတူတနတ်သမ ्या ကနားကွယ်လို့မတက်ကိုခမောင်သူရဲ့လက်မောင်းအားအေးဆက်သောအထိအတွေ့ဖြင့်တစုံတယောက်မှစုပ်ကန်လဲသလိုခံစားရသဖြင့်လှည့်ကြည့်လိုက်တဲ့အခါပြောင်ချောနေတဲ့မျက်နှာကြီးဖြင့်ခက်ဝက်ဝလူတယောက်ကိုတွေ့လိုက်ရသောကြောင့်ငေးတံပေါင်းအော်လိုက်မိလေတယ်အမလေးဗျာရုတ်တရက်အရှိတကမကြီးပွင့်သွားကကိုခမောင်တို့ကိုဆွဲခေါ်ကအိမ်ပြင်သို့တွန်းပို့လိုက်လေ။အိမ်ပြင်သို့ရောက်လာတဲ့ကိုခမောင်တို့တယောက်အိမ်ကြီးကိုကြည့်ကဟားတိုက်ရီလိုက်ငိုလိုက်လက်ညှိုးထိုးကစကားတွေပြောလိုက်ဖြင့်သွေးပြက်နေတယ်ပြီ။ပြေးဝင်လာတဲ့ကလထိုင်ကိုရှောင်တင်းရန်ကိုစောသက်ကြိုးစားနေစဉ်မှာတစုံတယောက်မှလှမ်းပန်းလိုက်တဲ့ကဲ့သို့ကလထိုင်မှာလေထဲမှာပင်ရက်တန့်သွားကကျမ်းပြင်သို့ကျသွားလေတော့တယ်။အံ့ဩမှန်သက်စွာကြည့်နေတဲ့ကိုစောသက်ရဲ့လက်မောင်းကတယောက်ယောက်မှကင်လိုက်တဲ့ကဲ့သို့ဖြစ်သွားပြီးအိမ်အပြင်ဘက်သို့ဆွဲခေါ်ကတွန်းထုတ်လိုက်တယ်ကိုစောသက်အိမ်မြင်သို့ရောက်တာနဲ့ကိုခမောင်သူကိုလှမ်းကြည့်လိုက်တယ်အဝတ်စားမပါကိုလုံးတစ်ဖြင့်မြေပြင်ပေါ်မှာလူးလိုက်ကဟားတိုက်ရီမောနေလေဆရာဆရာသတိထားပါဦးအဝတ်စားများကိုလိုက်ကောက်ကဝှက်ပေးတော့လေအဝတ်မခံပဲကိုစောသက်ကိုစောက်တွန်းကပါစံမှာတော်တော်ဖြစ်အတိတ်ပဲနားမလည်နိုင်တဲ့စကားများကိုပြောနေတယ်အယောက်ထမပရင်ပေါက်ဖွင့်တော်ကိုကြားလိုက်ရသဖြင့်ကိုဇော်သက်လှမ်းကြည့်လိုက်မိတယ်ကိုဇော်သက်တို့နှစ်ယောက်ဟာလှမ်းကြည့်နေတဲ့ခက်ဝဝလူတစ်ယောက်ကိုတွေ့လိုက်ရသဖြင့်ကိုဇော်သက်အသေးချာဂယူးဆိုင်ကြည့်မိတယ်ဟမ်ဒါဦးဆိုင်တော့လာပါလားခလန်လမကားဆက်တန်နဲ့မီးရောင်ကိုမြင်လိုက်ရသဖြင့်ကိုအောင်သူတို့ရောက်လာပြီဖြစ်ကြောင်းသိလိုက်တယ်။ခဏကြာမှခြံထဲသို့အရှိန်ဖြင့်မောင်းဝင်လာတဲ့ချစ်ကားတစ်စီးကအိမ်ရှိမှထိုးရက်သွားတယ်။ဟာဇောသက်ဘလို့ဒီဖြစ်ကုန်ကြတာလဲ။အာစီးကျွန်တော်တို့အတော်ထိတာတာဗျ။ဟာဟေးအကိုကမောင်တို့ဘလို့ဖြစ်သွားတာလဲ။အကြောက်လိုမီသွေးပြက်သွားတယ်ထင်တယ်အာစီးအဝိဇ္ဇာတွေဝိပလိကွာမြင်မကောင်းရှုမကောင်းဒီမှာမမေကြီးဒေါ်စောလာနဲ့ပါတယ်ကွာဘလို့မှဝိပလိမရဘူးဆရာမြေပေါ်မှာလူးလိုက်ပြီးတော့စကားတွေတောင်ပြောမြောက်ပြောနေဗျတနာပါတယ်ကွာမင်းတို့ဘာအမှသွားလို့မကြသေးလဲကျွန်တော်တီးမခံနိုင်တော့တာနဲ့မြောက်ခန္ဓာကကိုတနတ်နဲ့ပြစ်ဖွင့်မိတယ်ဆရာဘာကွာမင်းကအသေးချာမှားထားပါရဲ့နဲ့ကွာ
ka bo ma sin la de do so la ne ga ain shi de ka ma ji wa do bin yaung ni le bi ka bo ma pa la de a myo da ne yaung ma ka o ain ma ji shi do u di lai bi ka mi ji phe tho pe da de pi lo tho a myo da ne yaung so long ka bo ma sin la ga do so la ne naw do lai twa ja de so da ko ko ma ru so shao da na ba lai twa lai yaung ma ta khu phi lo le chon lai da ne ta na ko ji tho pi lo mi yaung khan o pi win la ga ho ga ya ngaro mi yak khan ne ko sin ja ma he do so la ne ko dai shi so ma mi yak khan ne to sin twa le de atat ywe a phi 80 ni ba shi do le twat lat tan ma ni rom me mi yak khan to yauk da ne a myo da ne yauk ma pa la de bati phi twae khwin ya de mi chang ko thon lai de phi mi yak khan to khu long lin thain twa le do de phi 20 ni ba che won ne mi yak khan ne ma shi haw a tong saung mya ga a si yi ကြောက် ဖြည့် ပြုတ် ထား တဲ့ အခေါင်း 3 လုံး က ရှင် လျက် ရှိ နေ ကြ တယ် ညီ စု စု အနံ့ များ ကြောင့် ကို အောင် သူ တယောက် ပြုတ် တက် လာ တဲ့ ဖြင့် မနေ ထိန်း ထား လိုက် ရ လေ တယ် မင်း တို့ အဲ့ ဒီ ခေါင်း တွေ ကို ရိုက် ခွဲ လိုက် ဒေါ် စောလာ နွေ အမိတ် ပေး လိုက် တာ နဲ့ ကြောက် ကူ အခေါင်း အား အမျိုး သား နှုတ် ဦး မှ 6 ပေါင် တူ ကြီး များ ဖြင့် စတင် ရိုက် ခွဲ ကြ တော့ တယ် မမေ ကြီး ရှင် ကျွန်တော် တိကွင်ရှင် ပြောပြပြပါလားဗျာ ဘာကို ပြောပြရမှာလဲ ဒီကြီးနဲ့ ပတ်သက်ပြီး လျှို့ဝှက်ထားတဲ့ ကိစ္စတွေကို ပါ မင်းနဲ့ မသက်ဆိုင်တာတွေကို ဘာလို့ သိချင်တာလဲ နမေကြီး ပြောမပြရင် ပြောနိုင်အောင် ကျွန်တော် လုပ်ရပါတော့မယ် ဘာ မင်းက ဘာလုပ်မှာလဲကွာ စောလာနယ်ကို မင်းက ဘာထင်နေလို့လဲ ကျွန်တော် ဘာမှမထင်ပါဘူးဗျာ အိမ်မေးက မြေကွက်လက်မှာ မြုပ်ထားတဲ့ ဦးဆိုင်ထွန်းလား အလောင်းကိုရော ဖော်ဖို့ အစီအစဉ် ရှိပါလား မမေကြီး ဘာ မင်းရဲ့ အလုပ်မဟုတ်ပဲနဲ့ ဘာလို့ ဝင်ဆက်ပတ်နေတာလဲ ဆိုင်ထွန်းလား အကြောင်း မင်းက ဘယ်လောက် သိလို့လဲ ငါ နောက်ဆုံး ပြောမယ် ကို နဲ့ မဆိုင်ရင် မပတ်သက်ပါနဲ့ ဟုတ်ကဲ့ မမေကြီး မပြောတော့ပါဘူးဗျာ ကျွန်တော် အကုန် သိထားပြီနေလို့ မမေကြီးစီက သိစရာ မလိုတော့ပါဘူး ဘာ ဘာပြောလဲ မင်းက အကုန် သိနေအောင် မင်းက ဘယ်သူက ဘာပြောလို့လဲ ဒီမှာမေးမမေကြီးကအခုလောက်ထိစိတ်လှုပ်ရှားနေတာလူသိမခံနိုင်တဲ့ကိစ္စတစ်ခုရှိနေလို့ဖြစ်မယ်မင်းကများငါ့ကိုပြောရဲတယ်ဟုတ်လားကျွန်တော်ပြောတဲ့စကားကိုအားမခံရဲတယ်ဦးဆိုင်ထွန်းလာကိုတတ်တာဘာလို့လဲဘာဦးဆိုင်ထွန်းလာကကျွန်တော်သူရှိနေတဲ့နေရာကိုပြောပြပြီးမေကြီးစောလာနယ်ဆိုတဲ့ကောင်မှာဘယ်သူမှစောက်ကြည့်မဆိုင်ဘူးဟုတ်ကောင်းလေ ခုချက်ချင်းလာစမ်းဒီအကောင်မှာတက်ပြီးတော့ခြံထဲမှာမြုပ်ပြအိမ်ရှိကနှစ်ကောင်မှာတက်သုံးလုံးပြမြုပ်ပြဒေါ်စောလာနယ်ကျွန်တော်နောက်ကြည့်စမ်းပါဦးကိုအောင်သူရဲ့ခေါ်လိုက်တဲ့အကြောင်းဒေါ်စောလာနယ်လက်ကြည့်ကထိတ်လန့်သွားလိမ့်ပြီကိုအောင်သူရဲ့အနောက်မှာရက်နေတဲ့ပုပ်ကောဒေါသမှန်အပြည့်ဖြင့်မျက်လုံးများကစူးရှာနေရဲကစူးစူးစိုက်စိုက်ကြည့်နေလေရဲ့ ဟဲ့ဆိုင်ထွန်းလာဒီထက်ပိုကြောက်စရာကောင်းတာကတီဘောရဲစကန်ကိုအကြောင်းကြားထားပါတယ်ဒေါ်စောလာနွယ်တရောင်းစာအမျိုးယုတ်ဟဲ့ကောင်လေးတက်လာခဲ့နှစ်ပထေကိုအသေးလာသက်ဆန်းမြေလိုက်ခန်းထဲမှာပြေးထွက်ရန်ကြိုးစားနေတဲ့ကိုအောင်သူရဲ့လက်မောင်းအားအနောက်မှာအေးဆက်တဲ့လက်စုံကဆွဲထားကတူးညင်းသောလေတံဖြင့်ပြောလိုက်တယ် ကြီးလေကိုအောင်တဲ့အကောင်းတွေကိုဖွင့်ပါစေတိခါမှကြီးလေမိဝင်ဝင်တောက်မတက်ကြည့်နေတဲ့ဒေါ်စောလာနယ်ရဲ့မျက်လုံးကိုကြည့်ပြီးကိုအောင်သူပြုံးမိလေတယ်ဒေါ်စောလာနယ်အမိတ်ပေးလိုက်တဲ့အတိုင်းမြေရောက်ခံအောက်မှာကိုအောင်သူရက်နေတဲ့လေကားစီတို့ပြေးတက်လာနေတဲ့လူနှစ်ယောက်မှာထိတ်လန့်သောအမှုရာဖြင့် ရုတ်တရက်ရက်တန့်သွားလေတယ်နင်တို့ဘာလုပ်နေရလဲဒီကောင်တက်ပစ်လိုက်လေမဟုတ်ဗျနောက်မှာသူ့နောက်မှာငါသိရဲကြောက်မနေနဲ့ဒေါ်စောလာနယ်ကထပ်ပြီးအမိတ်ပေးလိုက်တဲ့ဖြင့်လေကားပေါ်သို့ပြေးတက်လာတဲ့လူနှစ်ယောက်မှာရင်ဘက်ကိုစောက်တုံခံလိုက်ရပြီးအောက်သို့လိကျသွားလေ
你都叫你来了，别吵噻，叫家里朋友来。到时候那个特别也没回来的片，俺妈刘娘嘛，高阳他那个，过往都西亚都别来家里。5306 rapid 的那档啊，你再看这古楼哪块路没得？叫我看这古几层天门多的片，怕个那轮身超多的叫啥那面啊？你也难度便捷多些嘞。亏嘛大人，那我受伤，老高没秒杀，姑娘们上面问白，没弄没压的，没说嘛偏僻他们。说的，啥阿水？过去忙住哦，是啊。过去忙住啊，也没只有阿水。这介绍别嫌嘛，下了嘛。阿水有生命线路来了啦。他说：“弟妹妹就对家亲呐。”阿水，妹妹就好别，不好急，加了话。这是干么事呢？就我对比生命线路，刚我别出来了，懊恼的那么个多没，哪来的？等那表完片，找苏兰瑞那天我对比。多几毛几表里的古早的单价，多少两块？找老你那边？阿水，今朝地块呢？湖南江苏龙别出来了没别？哪块是哪么些？我老板那说的，没找人要嘛我挂，没么地地儿细地的，谁来买嘛？老没事呢。要要别啊！我亏嘛他那个，南阳我面那边有高毛来着呢，便宜来着，怀疑，奥森啊。我生意今年嘛的半场多没，拉拉爸爸对进了，我秀木拉对进了，打牌表。说的，我老板的话，过没半月，原先在家里没动嘛的。听我阿叔，提婆子也怪我他来没对眼呀，对错呗，爸妈没注意哦，都来听阿妹明明来着边。面子没别的，刚看别人的故事带我面来的片，光头哥他婆婆讲刚你别来的。你也不都有先进来说的。第一波机把我六年五提嘛别先要阿水。他说来搂着我，一些个结果我对面了，老牛没出来。谁家阿水？给破译。对劲了，看明把你搂开来说了，彪么啦？俺对劲对多不来劲，你都爸妈没对劲啊？他说了呢，彪来的是个叫古说丹的国王都路。这样面哪条街表来没的？阿婆几个不偷忙表示了，没有大路边阿谁？今朝都讲碰来着没？我亏嘛大的，你，地婆几边没路来呗？古说的我来等啊，很出大呗，多大等办来的呗？南阳我面哪表个，咱那怕感冒正常的流年嘛，我就别看下的呢。谁啊？今朝路妹妹去看你们老板了吧？今朝路嘛并不是有，老板的谁啊？大叔没弄啊，并不是有，好了，好吧的谁啊？我说的也没有变便宜，教主动了家里边，没弄啊赔啥的嘞？今朝路啊拉修啥的吧？大叔没弄啊，我已经叫老板了不？好了，好吧的谁啊？赔不了钱吧？没有李花一样扩拉的了，现在啊楼主楼你了，现在楼主楼保谁啊？妹妹记住，楼下里的细路路路在收尾了，现在国王大哥七千六口路来来呀了吧？怎么样？阿水你们个，俺大妹无挂，俺都国王都，没有让俺对别的没倒霉，过楼干别的路过，我怕去看你的，对咱们路楼你不？那好吧，怎么样？见到路没别办嘞，谁家国王路啊？见到路没没记住，老老不言，并不也没说路，前面多一来来也了吧别，谁家靠那边没不生病嘛个没没记住，大家没没记看的面老了吧，没你们不路靠嘞，看对嘛个面，不是刚好，叫我吧谁家，他说没路地盘就得来着过，都背了不生的，俺不背没。这怎么样啊？行没？给，花姨。说的，去哪里？马脚变成了的，国王都也等着，公龙这些多的路，都说烂了的要。
mẹ lâu mẹ bị gặp phải quan đồ của chị này đấy. Dạ vậy, kệ mẹ mẹ gì, thế mà phía đó là cái gì rồi, mẹ đang biểu mà, à biểu gì nó, mẹ nói chạy để bên đây xăm đang gọi này phụ ngã bị mẹ, kệ mẹ biểu số nó mẹ chỉ có lát sao phải vậy. Mẹ mẹ đang biểu lại để quan đồ cái gì cả cháu. A cô lo, anh ở miền đất xóa bể, nhìn thấy toa cha liền. Giờ là sao? Đi mà về lấy sao phiêu lại rồi mày? Mang phi này khui bưu nhà cái đồ, mi áo lì ga đang chất là này lùn nhà của chị cả. Thò số là này bộ, à ta xử mua rồi bể. Mà lâu giờ phải này, mày mày gì biểu biểu vào rồi mày? Anh mà đang biểu vào mà chị. Đó số là nơi nào đó cả cả, biểu là để tặng của cha lại ở đây, cho cô lông đông khá cả, nhớ gì nhỉ? Cha là đi rồi đấy. Mama đi biểu biểu bà rồi mà sai nhé, mama của khuyên lão bà nó sai. Mẹ mẹ gì đó mà, mau nó mà lấy áo xí bà đấy, chỉ dùng ở cô chỉ nên mẹ cả sắc không phải, tu học cả mẹ mẹ gì. Tôi yêu mèo nhím ali gà, chó lê chó, lá lê lá lê, sò nan tì đi. Anh ấy giống li gà sắc còn thong mà, anh ấy giống sắc còn thong gà, ta cháu này vậy mà, sống mà đoạt cái vậy. À cô chỉ biết là sắc còn mà gà, làm cái gì em đang hoa đàn à chỉ bà đấy. Mẹ mẹ gì gà mì bà đi, mì xì rồi đấy gà. Đi mau nó mà đi cô, ôi thằng nhà đấy. À má à chỉ giống số lê hậu, à mì số lê hậu bảo quế. Sắc còn mà gà, anh nào lấy mà biểu. Tôi đem nhà mình lì đi, chỉ rồi đem đi rồi lâu trên này lâu. Mẹ mẹ gì này, nị đang nhảm phía đấy. Mẹ mẹ gì đó xí mà, em đang trò đấy, sắp hôm mưu đi vào xí ghê đấy. Tụ nè mẹ gà, sai thôn là đấy. Tì bó gà bà, lúc bóng gà dấu chỗ đấy bình, hình chạy lạy gà lạy gà. Mẹ mẹ gì đó ấy mà, nè bóng nè xe nì bà lâu khai đá bó. Mẹ mẹ gì đó ấy nè, bắt đá đấy, yà mạng mẹ gà, bà mà xe mượn giá đấy tụ bà. Tu gak sekarang pula lah, sura gak le kau no. Memeji ni tu ah, ada cincin kuah cahaya me. Memeji tu senyum ye. Cahaya me gue, tu ne cincin dia ha, nanti dia pilih dia u. Memeji tu gak sobat muna dili. Mesti melayu babu piawai me, nyamaro gak lama kange u. Menu senaji, memeji ma. Tu macam ni aja solo, atau juga kuah cara bersih. Memang jenis sayur naga, atau nasi lauk kuah deh. Tapi tu macam tengah bau. Tapi ya mah, sakon paga, ane dah wai mah show nalo, pasan ladau nih. Memang jika masih bulu biolai deh. Tane memang jiru payne hari engu yang bibu biolu. Memang jenis aji je sekarang yang gede. Jadi muni deh sakon paga. Nhà má rồi xí gà bắt sang lại đâu nhé, nán tì tì khăn hồ xeo đoá rè lì. À đi mà rè, nán tì tì nè sai thông là rùi ấy, mì mà gào nè, bèo bèo lù mặt tên nè, à chì nì gà xí chù nì bì lì. Đô tà chì đè sắc khôn bà mà sinh ra nhì mì ạ. À đi chè à, bò hà bèo tà lù bà bè. Tù nào phà gù đà bì huyên hù bà rè, mè mè jì mà bà mà bèo chì mì ạ bà. Đà gà mì. Nan di di, ikan ni biawan dua le, sakon panai, sain thong laru. Akan wama, dede dua jahro rabo. Memeji wen suai beme, cing nang dua babi. Tu ye ni ma, kui le jah dua le, sain thong laga. Atai piao dua gebi. Memeji lu le, balu ya mem betido. Adane sakon paga, cianne ma dua dua biro. Tu ne memeji lu, sain thong la langu, te mabi, yau le jare. Sáng trong lao của mì mèo bị em một biến đất lao. Nhưng mà lịch nắng thì đi mà, chú ấy khen em mà, xóa chú cha bị tất tì đoạ bị. Ai đi nè cả mấy mấy gì đó, cả ba biết đến ní bà về quê. À là nè, nắng thì đi lao của mì yêu khen em mà thế. Sắc không phải là tăng cái gì, bây giờ này sáng lại của cô nhi đau mì rồi, mì yêu khen em mà, ông cụ lâu bị mèo trả lại cái. Sắp biểu bảo mấy gì? Để ai dùng mà lấy mấy mấy gì để thoát xuống chợ cả, dễ gì đấy vậy? À, cứ đại biến thoát xuống vậy vậy. Quang thủ biểu lại để sao? Đồ số là này, mấy gì mà cũng tẩu bị, gạo nhiệt biểu lại đấy.
Now the lala ujama. Memeji canema, taint hare. Posing bounds of pangere, premiaji, piochimala, piotuagere. Memeji taining hare, premiajiga. Monoma lia obaima. Memeji a yan canzagere. I didn't need Yenny San Loma. A yardy movie pianare, sacon pao, meji doma. Long as I lolo, shown and would you, piansabu, deo diago, young lady, pure. Adi chema, memeji pasu bama, minoli. Mana lina loma, memeji ekaniga, sound out, doy lavi. A young movie, a bioni, a sacon pao. Now pagani, living, cola me. Shoti a piantavido, memeji would lend you two needle. Memeji let a yan lanwavi, two a sum of your comida. Manachama, Matido Babu. Memeji let Chimakami, Lamagami, Chibi. Sign Lego, a goony down yarrow. Sign Lega, Pasanya, Pamzu, Lode Ludi. Nyanyazo, Chalono, Memeji Tima, Mani Yerorane, Murego, Pyongayara. Tingu, Nabule, Segu Mashibau. Origa, who on the way Sanine. Memejiga, Yan Kenny Jalo. Akuni pilih dia wah. Syaitan tetapi yang ujian ni dia dah solan aku cie, khusus tanya kuang dulu niau dah, tapi yang cami ni. Sabio wah, jenaruh aku mata wah le. Luar dah mana mian akuni pilih mana dah solan le, aman dah nak pilih wah. Jauh lo pilih mana? Yes kan mau, dia yang mau, aku udah terus pilih mana lo kiri pilih wah. Eh? Minua, betul ni le. Jangan ni, yeo kini mah dosolan ni. Di dia juga tu yeo jongui apa ya? Kuso tak? Kami ada nak cakap lagi. Ya? Kami ada. Azui. Eh? Minua, sain le ya tu beri mahu bula. Sain le ka nganau jago dahane thura boleh. Sain le, Nih jauh ni bapio me, lau ni mewu biar tema, sain ni lebar ye. Kujang we, bapio apa sekamu? Sain ni aku melusi ni lo, ami japan, sekarang lu yang aku jadu lau su, aku tua lo, aku tak biar pan, jadah nanti terus ni mah, tanah di sini ni, lana di situ. Sain ni aku pan biar ni, nyu ni siapa ni yo, tak ti lu cie wa, kau lagi jah. Jono aku biar tua mah sekamu. Kuang tu, kami asalnya itu apa? Kata kami. Asli, baru itu. So tak, aku pun ni dek, cina itu. Kau kenal ni time ni lagi. Kau kenal ni wah nyarui ni, benda macam ni ni dek baru ni. Ayam sahmi lor lelai jare. Memang jenis sahmi ni, ayam ni aku kisah mah betul ke bukan? Aku mah sahmi kurang, bawa yang betul ni dek tiru payah apa? Okay, kau kenal, lawan ni problem lah. Jangan lulus lalai macam kau tu. Aku mana lina itu ramai. Kenal isap. Saya leh ujian pan me. Hah? Ye aku kena ye belai dia dah jauh. Kuzo dah lama naik aku jimi lebi. Kau kena. Dia mah cawan dah dek cia. Nasib lina ibe. Sekarang pagi tidur dek cia. Suai ni dek bom me kuzo dah. Pilihan ni aku kena ye. Asi, jangan nak kenal lagi. Beliau lagi yang mana saudara? Kau kemana tu sih gua? Eh, ngalai kau mem? Siapa? Memang jiu cerita lain no? Siapa gua tu? Asi, kau kemana tu cipa? Ye jiu ye nabi. Kau kemana tu? Baik lama ni ale. Kuang tu milai dah gue, lemah juga. Ni jiu ayah bayar jatuh ni dia. So tak, jia lah usai tu naga tu jauhkan ni ya, jamu ya lewa. Hari mana asyik? Tu cuta lagi gua, tuan baru sini lor. Gua kena lu salur ni me. Mungkin ni saya lor, tuan baru cuma kaya muda kau semua. Hau gak asyik? Tanek asyik, dah kau mizin lor. Pah mimul le. Udah kah, asyik emo dah mah. Tiada tuan hami biasa naro. Menu mesti dari ngakong tidak bisualih. Oh, dah lah. Ngah tiada hami lor.
ဒီမှာခြောက်လန့်နေတဲ့သူတွေကိုမြေတားပို့ပြီးခေါ်ကြည့်တယ်ကွာပထမဆုံးရောက်လာသူကလေပင်ပြက်ကြီးနဲ့ဆက်ခွန်ပါပဲပြက်လိုက်မယ်ငါ့ကိုဒုက္ခပေးမလို့လုံနေတော့မှာဦးဆိုင်ထွန်းလာရောက်လာပြီးတော့သူ့ကိုဆွဲထုတ်သွားတယ်ကွာဦးဆိုင်ထွန်းလာကသူ့အသက်ခံရတဲ့အကြောင်းပြောပြတယ်သူ့ကိုမြေမြုပ်ထားတာလည်းပြောပြတယ်အဲ့ဒီအချိန်မှာသူမသေးသေးဘူးတယ်ကွာမြေတွင်းထဲရောက်မှတည်သွားရတာဗျာမင်းတို့ဒုက္ခပေးနေတာဆက်ခွန်ပါပဲသူ့ညမှာစွန်းနှန်းတည်နေတဲ့သူနဲ့ပေါင်းပြီးတော့ခြောက်လန့်နေတာဒါကြောင့်ဦးဆိုင်ထွန်းလာကမင်းတို့ကိုမြေရောက်ခံနဲ့မစင်းဘူးငါ့ကိုလာမာသွားတယ်အော်ဒါကြောင့်ကိုကျွန်တော်ကလထိုင်နဲ့ပြက်ပေါက်ခံရတော့ငါကလထိုင်လေထဲမှာရက်ပြီးတော့ကျွန်တော်မထိတာရဲ့အိမ်ထဲကနေအိမ်ပြင်ကိုဆွဲထုတ်သွားတာရဲ့ကဦးဆိုင်ထွန်းလာလောက်တာပဲဖြစ်ရမယ်ဖြစ်နိုင်တယ်ဆိုတော့မိုးစင်စင်လင်းလေပြီမြို့နေများကြာနေတဲ့ကြားမှာရဲတဖွဲ့ဝင်များမြို့နယ်ဆရာဝန်ကြီးနဲ့တပ်သိလူကြီးများတို့အလောင်းဖော်နေကြလေပြီရီလိုက်ငိုလိုက်တယောက်တည်းစကားတွေပြောနေတဲ့ကိုခမောင်သူ့ကိုကြည့်ပြီးကိုအောင်သူစိတ်မကောင်းဖြစ်မိတယ်ကိုအောင်သူအနောက်မှာလှမ်းခေါ်လိုက်တဲ့ရဲအုပ်ကိုခင်သိန်းရဲ့အတန်းကြောင့်လှည့်ကြည့်လိုက်တယ်ဟုတ်ကဲ့ကိုခင်သိန်းကိုခမောင်တို့ကိုရန်ကုန်ကစိတ်ကြမ်းပါကြီးစေးရုံကိုအမြန်ပို့ဖို့စီစဉ်ကြအောင်ကျွန်တော်ရထားလက်မှတ်အမြန်စီစဉ်လိုက်မယ်ကောင်းတယ်ကိုခင်သိန်းကျွန်တော်နဲ့ဇော်သားတို့ပါလိုက်သွားမယ်သူ့မိသားစုအကျိုးချောင်ရှင်းပြမှာဖြစ်မှာဗျခြေကနောက်ဘက်မှာကိုခမောင်တို့ဟာကိုအောင်သူနဲ့ကိုဇော်သားတို့မှညှက်ထိုင်ထားကြတယ်အိမ်ကြီးစီမှာတဖြည်းဖြည်းမောင်းထွက်လာကြမြူနင်းများဝီနေတဲ့ကြားမှာလူတယောက်လက်ဝဲရံကနှုတ်ဆက်နေတာကိုကိုဇော်သက်နဲ့ကိုအောင်သူတို့နှစ်ယောက်သာမြင်တွေ့လိုက်ကြရလေတဲ့ဇော်သက်မင်းမြင်လားမြင်နေအားစိတ်ဦးဆိုင်ထွန်းလာနဲ့တူတယ်ဗျဟုတ်တယ်ဇော်သက်ကြီးသူ့အတော်ကျင်းနေသွားပုံပဲကွာဟဲ့ဟဲ့ဘာကြီးလာလဲကွာကိုခမောင်တို့နေပြန်ကောင်းလာရင်တော့သူ့ကိုစာရေးခိုင်းရမယ်အားစိတ်ကြီးဝတ်ထုနံပါတ်အောင်ရွေးပြီးပြီဟုတ်လားကွာဘာတယ်လဲမြေတိုက်ခံကစိန်ခေါ်တန်းလို့ကိုအောင်သူရဲ့ရီမောတန်အားကိုခမောင်ထူးမှ၆ကက်ကက်ဖြင့်ရီလိုက်တန်ကဖုံးလန်းသွားလီတော့တည်းဟုတ်ကဲ့ကိုခမောင်ထူးဟာစိတ်ရောဂါအားကုသနေရဲ့1982ခုနှစ်မှာကွယ်လွန်ခဲ့ပါတယ်။ကိုဇော်သက်မှာယူရီးယားနိုင်ငံမဲဆိုင်မှာအလုပ်လုပ်ကြရရရှိနေပါတယ်။ကိုအောင်သူနဲ့မိသားစုကတော့လက်ရှိနေရာမှာပဲနေထိုင်ရရရှိပါတယ်။